အားလုံးမင်္ဂလာပါခင်ဗျာဒီနေ့ကြွားရလာတဲ့စัจချစ်သူစဖတ်ပရိသတ်များအားလုံးရမီရဖအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ထာဝရပြည့်စုံပါစေလို့ဥစွာပထမဆုတောင်းပေးပါတယ်ကြွားလာတဲ့ယဟန်တန်ဃာတော်များအားလုံးဥတည်ပါတယ်ခင်ဗျာဆရာတော်များတန်ဃာတော်များလည်းဆိုတော့ကိုညီမညိုပြောသွားတဲ့မိโกဘုံဆိုတဲ့မိလောင်ဘုံအန်ဒီမကင်းဝေးပါစေလို့ဆုတောင်းပေးပါတယ်ဖျားပြောတာတော့မိโกဘုံလို့ပြောတာပဲဒါပေမဲ့အဲ့မိโกဘုံကအခုနောက်ဆုံးဘောမိโกဘုံဖြစ်နေပါတယ်မိလောင်တတ်ပါတယ်အရင်တော့မိမလောင်ပါဘူးဒီမိโกဘုံကဘလို့ဒီစုကိုဆရာတော်များအတွက်တောင်းပြရတာလဲဆိုတော့တပည့်တော်တို့တာမန်လူတွေတကြံတွင်းမှာဆော့တယ်ကစားတယ်ဆိုရင်ရေဆိုရင်နှာစည်းုံအေးမီုံမှာပဲဖေဖေအရှင်ဖေတို့ကြတော့ရင်နဲ့ပက်ခံရပြီးတော့အဲ့ဒီမိโกဘုံထည့်မိလောင်တက်လို့အဲ့ဒါကိုဆုတောင်းပေးတာပါဖေဆောစောကကိုညမင်းတို့တော့နောက်ဟိုတက်တက်ကြွကြွနဲ့အများကြီးပဲသူပြောသွားပါတယ်အဲ့တော့နောက်မှလည်းနောက်ဆရာဥဖုံးသူပြောပါလိမ့်မယ်အဲအလဲမှာကျွန်တော်ကတော့ကျွန်တော်စဉ်းစားထားတာအခုရက်ပိုင်းမှာဆိုင်းချတော်တော်များများကကျွန်တော်ဒီနေ့ဆိုတက်တက်ဆိုင်ဆိုင်အာဇာနည်နေ့ပေါ့နော်အာဇာနည်နေ့နဲ့ပတ်သက်ပြီးတော့ဟောခွင့်ပြောခွင့်ရတဲ့အတွက်ဒီအာဇာနည်နဲ့ပတ်သက်တဲ့အကြောင်းလည်းအများကြီးပြောပါလိမ့်မယ်ကျွန်တော်စဉ်းစားမိတာကတော့အဲအာဇာနည်နေ့နဲ့ပတ်သက်တဲ့အကြောင်းချင်းကတော်တော်များများကိုမပြောဘဲနဲ့အဲ့ဒီကနေပြီးတော့တဆင့်ရတဲ့အတွေးတစ်ခုကိုပဲပြောဖို့စဉ်းစားထားပါတော့เนาะအဲ့ဒါကြောင့်ကျွန်တော်ခေါင်းစဉ်ကိုလည်းကျွန်တော်အရင်တုန်းကအဲ့ဒီခေါင်းစဉ်လည်းမပြောဘူးပါဘူးကျွန်တော်ဟိုဒီကဥဆောင်ပြီးလုပ်တဲ့ကလေးတွေလှန်ဖုံးဆက်ပြီးခေါင်းစဉ်တောင်းတဲ့ချိန်မှာကျွန်တော်တဒါဆိုတဲ့ခေါင်းစဉ်ကိုပေးလိုက်ပါတယ်အဲ့တော့ဟိုကျွန်တော်ကစောစောအခန်းလုံးဖတ်တဲ့ထဲမှာပါပါတယ်ကျွန်တော်အင်ဂျင်နီယာမဟုတ်လို့တရားအကြောင်းပြောချင်တာမဟုတ်ပါဘူးဒီတရားဟာကျွန်တော်ပြောချင်တဲ့အတွေးတစ်ခုပုံရိပ်တစ်ခုကိုထင်ဟပ်ပြနိုင်မယ်ထင်လို့ကျွန်တော်ဒီစကားကိုဟိုဒီကောင်းစဉ်နဲ့ပြောဖို့ရည်ရွယ်တာပါအဲပထမဦးဆုံးတော့ဟိုဆောက်ဖုံးပါတဲ့ပွဲဆိုတော့ကျွန်တော်နှစ်ပွဲသုံးပွဲလဲပြောပြတယ်ဗျသူနဲ့တွားခဲ့တဲ့ခရီးအတွေ့အကြုံမှာပြောကြအကွက်ကလေးတစ်ခုကြခဲ့လို့ပါပဲအဲ့ဒါမနစ်ကမဟုတ်ဒီနှစ်ပေါ့နော်ဒီနှစ်23 January 23ရက်နေ့ပါဗျဆောက်ဖုံးရယ်ကျွန်တော်ရယ်ဆမနုနုကြီးအင်းဝရယ်ကျွန်တော်တို့မြဝတီကိုခေါ်ပြောပွဲထွက်ဖြစ်ပါတယ်အဲမြဝတီဆိုတော့နော်ကျွန်တော်အချိန်ကန့်သက်ထဲမှာဆိုတော့ကျွန်တော်တို့ချုပ်မယ်ပြောပါမယ်အဲ့ဒီကိစ္စကဘာလဲဆိုတော့ကျွန်တော်တို့သွားတဲ့အချိန်မှာမြဝတီကခီးလာမန်းဆက်သွယ်အင်တန်ခက်ပါတယ်ဗျဒေါနတောင်နှမ်းကိုဖြတ်ပြီးတော့လမ်းကတော်တော်ခက်ပါတယ်အခုမိုးလင်းဆိုရင်ကျွန်တော်တို့ဂျန်နယ်ထဲမှာတွေ့နေရပြီတော့လမ်းနေပြို့လို့ကန်လမ်းနေပိတ်တဲ့အကြောင်းလမ်းပြို့ရင်လည်းသူကကန်လမ်းပိတ်တယ်နောက်တစ်ခုကသူကအတက်အဆင်းကိုတရက်စီတတ်မှတ်တယ်စုံရက်ကမြောက်ရီကိုတက်တယ်မရက်ကအောက်ကိုဆင်းနေရက်ဘာလို့လဲဆိုတော့သူကအတက်နဲ့အဆင်းနဲ့ဒီကန်လမ်းစီရှောင်လို့မရအောင်ကန်လမ်းကအဲ့လိုမကျယ်ဘူးမကျယ်တော့သူကစုံတရက်မတရက်အတက်တတတရက်အစင်းတတတရက်အဲ့လိုတတ်မှတ်တယ်မြို့ပြအဲ့မှာပြောမယ်ဆိုလို့ရှိရင်အတွေ့အကြုံကကျွန်တော်နှစ်ခေါက်ရှိပြီဗျရောက်ဘူးလားအရှင်းမှာကားတစ်စီးပြက်ပြီဆိုလို့ရှိရင်အဲ့ကပြင်ပြီးချင်းနောက်ကားကဘလို့မှဆက်ထွက်လို့မရတော့ဘူးအဲ့လိုဒုက္ခတွေရှိတယ်ပေါ့တကယ်လို့များအဲ့ကနှစ်ရက်သုံးရက်ကြာအောင်ပြင်ရမယ်ဆိုရင်နောက်ကားလူတွေကပြန်ဆုံးလေကားနဲ့ဆုပ်ဓာတ်မုတ်ခီးစက်တွေကဟိုစိုက်ကယ်ကလေးနဲ့ကိုယ့်နေရာကိုပြန်ပေါ့အဲ့လိုအခက်အခဲရှိတယ်နင်းရပါအဲ့မှာကျွန်တော်တို့22ရက်နေ့ညမှာကျွန်တော်ဟောပါတယ်ဟောပြီးတဲ့အချိန်မှာ23ရက်နေ့မနစ်အဲမရက်ဆိုတော့ကျွန်တော်ပြန်ဆင်းပါပြန်ဆင်းတော့ကျွန်တော်တို့7နာရီခွဲတိကားနဲ့ပြန်ဆင်းပါပြန်ဆင်းတော့ရန်ကုန်ကိုကျွန်တော်တို့က9နာရီ9နာရီခွဲပြန်ရောက်မှာပြန်ရောက်မယ်ဆိုရင်ရန်ကုန်မှာကျွန်တော်တို့ကဟိုညပွဲ19ရာရှိတယ်အချိန်မီရယ်ပေါ့နော်အဲ့ကားနဲ့ကျွန်တော်တို့ပြန်ဆင်းလာဒါပေမဲ့17နာရီလောက်ရောက်ကားတိုင်းမှာသွားပြိမ့်မိနေရော
那北面那边说咯，你打地来比呀，那边来说，西马嘎子就是变比多，那就那一家变比没钱，就那说，也上网没说多包，咱们小悟空呢，下面那路也熬生大了，生大比较多，来比后面里面的没比较变了咯，就那我比较下一代，以前也是在一边多的，就那路嘎下嘎别的模糊的，我。Winnie to have a near the sun, I win ya, now you yaw. I shall let it win you. Now, dear, long you eat where can I boy? Or long you eat where, or Melon and Mima want to hold General Baba, Biona, who come up, who say, say on Galo, Adam Yakamu, did you know? Ella Aramon and Libora win you. Libora, do a Betty Libora, so now you need a cockade Libora. Libora, your Ikaha. Manechonima, we near Trevor, Yango Senor. Doha.高个里叫了，变掉了嘛，然后又变掉了，哎，变掉了还搞，叫了我别个上边啊，啊，都话了，刚才这些的路线，我面对现在没样好，没样好都这个乌杂皮皮叫了我上边啊，哦，打了上包，然后蓝蓝给啥的，那蓝啊叫了我，那是上了嘛没样，没样了叫了我干啥上，上了哎上呢干啥不老了没样来说，干啊死的，那汤浇死的，哎死的汤浇的嘛，不得这个。我开始在阿婆，那开始在店家啊，阿龙留得当地方了，是的，哎，留也上了，上了，咱们十的那一辆嘛，也上来了呀，十的那一辆来着，哎，我那龙源一家变太大了，变太大了，我给比划一个，那都变太大的时候，咱们家十块六也没收，咱们家好得太难，但别十的那一块嘞，咱们家哈脱路没好呀，但那一土地嘞脱路没好。啊，没有了，把别的那带来时候，就那路也少年人呢，到那到那么嘛，到那到那么嘛，这边嘛着急死的，这边嘛我这边的口他的当个东西的，我啥时候到时候爸妈没修，哎呀嘛，就那路少年时候，我隔离的路基的公路啊，排的啥啦一个，我一让外道路没下的，你也没有过喏，哎嘛，等那老弟刚才脱路没下了，这看奥村被送哪来的他家了嘛？下三月回来下哩，哎，六三月回呢，这种表路没样吧？阿勇啊，这种事嘛没事了吧？下哎，那么哎，那说了些，这种好啊，那个别去嘛里面。我讲你三月回回把路路的苦路哎，这种路啊，这种路表呢嘞是啥子油呗？阿勇蔬菜时间了吧？三月去了，那么回回把路，那么你等下看不下这边？哦，把表来说，这种来表没得奥端，别奥端那么低哦，偏多。哎，我讲了十标完没？然后讲了路，嘎嘎，等哪一老弟出路没样好呀？等哪一老弟讲了话出路没样的，看家了哦。奥森比较小朋友，他受难的，受难的看嘛，变啥了？对吧？把别人说下一个，讲了嘎了，那哪一块嘛出路样没的？把别人来说人呢？那他为你的吧，庙里嘛讲给的，哎，讲给的为你啊，生的哪一弟弟嘛？你来这边啥没？那那一拖嘛，苗连的都脱了，都啊，就那路家人有脚皮嘛，那那一块嘛，就那路家里啥脱了也没事，得也好。哎，你大妈，那那那一脚脚老嘛，就那路家为人家撇多把的，所以说哥哥这个得了的，上小家里啊，那个这个他来多把的，就那路家人你那那一块嘛，啥脱了也好。哎，把皮来是吧？一撇到那。那那一块嘛嘛，到那到那么脱困下来，就那路可以的，得帮了哈。各个人有个伢新那一块嘛要吧，像我可能那一块要没，就那路可以的，各个人有伢新那一块嘛要。小路把皮来说，那别在那说，各个人有也变嘛，得他的故事。哎，得他伢新那一种老农业也背来吧，别干嘛脱了没样了，啊，不要紧啦。哎，可以的，得帮。高个嘛，当干嘛的？哎呦，明天的呀，他们没啥子的，开始的娘家哦，明天上的娘家不上心，帮啥不？那没事的路啊，俺看，这天不上不事的路啊，带苦干嘛？多带哎，没事的路啊，难为嘛哎。把别人说干我嘞，这么看喽，干龙舟也多少的干背了。哎呀，将军那是东岩那个，这个撇开的撇撇，啊，这种话都倒标了的是喽，那。哎啦，没带你来嘛的，为你的话，表的是个，到达这里了，
သူဘာပြောလဲဆိုတော့ခမားတို့တောင်သူလက်သမားတွေတန်တရားမှာကျွေးမပါခြင်းသမင်းတနတ်လျှော့စားပါ။အဲ့အဲ့စကားနဲ့ဘာပြန်ဆက်မိလဲဆိုတော့ကျွန်တော်ခုနကကျွန်တော်ကိုရေးရပြန်ဖတ်တဲ့အချိန်မှာပါပါလိမ့်မယ်။ကျွန်တော်ကဗရီကုံနဲ့သုံးမှန်กว่าတဲ့ရွာကလက်သမားသားသမီးပါ။တော့တောင်သူလက်သမားတွေသမင်းတနတ်လျှော့စားတာတိုးစားတာဘယ်သူမှဒုက္ခမရောက်ဘူး။အခုဝင်းကြီးတပါသမင်းတနတ်လျှော့မစားလိုက်တာကျွန်တော်တို့ခရီးတွေတပေါင်းလောက်ဒုက္ခရောက်တာ။အဲ့ဒါသွားတရိယလေအဲ့ဒါကိုသွားတရိယလေ။အဲ့တော့ဘလူတွေကအစားအသောက်လျှော့ဖို့လိုတယ်လဲဆိုတဲ့ကိစ္စကျွန်တော်တို့တွေးစံဖြစ်လာ။နော်ကျွန်တော်တို့ပြည်သူတွေအစားအသောက်လျှော့အမှလားနော်သူတို့လူကြီးတွေလျှော့အမှလားသူတို့အစားအသောက်မလျှော့ခဲ့လို့ကျွန်တော်တို့နိုင်ငံဒီလိုဖြစ်နေအားလုံးသိတော့သူတို့သာလျှော့စားနိုင်မယ်ဆိုရင်เนาะကျွန်တော်တို့အတွက်အများကြီးကျွန်တော်တို့နိုင်ငံတိုးတက်လာကြရှိเนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဝိညာဉ်ကအမှန်တမ်းပြောလို့ရှိရင်ဒီသမင်းတနက်လျှော့စားပါဆိုတဲ့စကားပြောတာသူအမှန်တော့ကြာနေပြီကျွန်တော်ဘာသွားပြီးတရိယလိုက်သေးတယ်ဆိုတော့1985ခုနှစ်เนาะဒါလေးကျွန်တော်ပြန်ပြောပြပါရစေเนาะအဲ့ဒါ1984ခုဇွန်လ6ရက်နေ့ကရန်ကုန်မှာအလုသမားရေခင်ဖြစ်ပါ။ဘာလို့အလုသမားရေခင်ဖြစ်လဲဆိုတော့စင်မလိုက်ကအလုသမားတွေကသမင်းငတ်လို့ဆန်တောင်းပါဆန်ပေးပါဆန်ပေးပါလို့អော်တဲ့အလုသမားတွေကိုအဲ့ဒီဇွန်လ6ရက်နေ့ကနိုင်ငံတော်ဆိုရကကြီးစံနေပေးလိုက်ပါအဲ့တော့ဆံတော့ဆံမယ်ဟုတ်တယ်သူလည်းသူ့ရှိတယ်ဆံမယ်သူပေးလဲရတာเนาะကြည်ဆံမယ်ရသွားပါအဲ့ဒါ84ခုနှစ်ဂျွန်6ရက်နေ့85ဂျွန်6ကိုကျွန်တော်မှတ်မှတ်ရရရှိပါတယ်ဘာလို့မှတ်မှတ်ရရရှိလဲဆိုတော့အင်တာမန့်အဟောစာကောင်းတာเนาะဒါကျွန်တော်က R&D ဆိုတဲ့စက်မှုတက်ကူက6နှစ်တက်ရပါတယ်အဲ့ဒီ6တန်းကိုကျွန်တော်က9နှစ်တည်းနေခဲ့ပါတယ်ကိုနှစ်တိနေတဲ့အတွက်ကျွန်တော်ဝင်မနေပါဘူးအဲ့ဒီနောက်ဆုံး85ကိုကျွန်တော်မှီတာ final ရမှာစာမွေးကြတာကျွန်တော်နဲ့ကျွန်တော်တကယ်ချင်းနှစ်ယောက်ပဲရှိပါဘယ်တော့မှအစင်လာရကျွန်တော်တို့ R&D မှာတတရား4ရာစာမွေးကြတယ် final စာမွေးမကြဘူးကျွန်တော်နဲ့တူကြတာကျွန်တော်တကယ်ချင်းကနေထိုင်မကောင်းဖြစ်ပြီးဆေးရုံမှာဖြေလို့စာမွေးကြမဖြေနိုင်လားကျွန်တော်ကအလကားနေအဲ့ဒီခိုးလိုလိုဒီလိုလိုနဲ့ကျွန်တော်ကဆံမွေးကြတယ်။အဲ့ဆံမွေး84မှာကြတဲ့အတွက်ကျွန်တော်85ကိုမှီလိုက်ပါ။အဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီ85ဂျွန်6ရက်နေ့ကြတော့ဒါစောစော84အလုသမားရေခင်းရဲ့နှစ်လည်နေ့နှစ်ပတ်လည်နေ့အဲ့နှစ်ပတ်လည်နေ့မှာចောင်းသားတွေကိုအာယုံပြောင်းမယ်ဆိုပြီးတော့အဲ့ဒီချိန်တော့ပညာရေးဝန်ကြီးကဒေါက်တာခင်မောင်ဝင်းပဲဒေါက်တာခင်မောင်ဝင်းပါတယ်နိုင်ငံတော်ကောင်စီဝင်ကဒေါက်တာလှဟန်နောက်ထပ်၅ယောက်တည်တည်ပြအဲ့၅ယောက်တည်တည်ကကျွန်တော်တို့အဲ့ချိန်တုန်းကစလိုင်ထဲမှာ RC2 ဆိုရှိRC2 ကအကြောင်းသားတွေနဲ့နိုင်ငံတော်အကြက်တဲတွေ့နေတဲ့စီးပွားရေးပြဿနာဆွေးနွေးမယ်ဆိုပြီးတော့အကြောင်းသားတွေအိမ်မှာစုမှဆိုးလို့ဆိုပြီးတော့ပထမဆုံးကျွန်တော်တို့ R&D ကိုရောက် R&D မှာပြီးမှအဲ့ဒီ RC2 ကိုသွားမယ်ဆိုအစီအစဉ်ပြောင်းလိုက်ပြောင်းလိုက်တဲ့အချိန်မှာမူလကတော့ဗျသူတို့ကဘယ်လိုအစီအစဉ်ထားလဲဆိုတော့ကျွန်တော်တို့ကျောင်းမှာရှိတဲ့အဲ့ဒီခက်ကလမ်းစဉ်လူငယ်များပေါ့နော်လမ်းစဉ်လူငယ်တွေနဲ့အပေးယူလောက်ထားတယ်အဲ့တော့နိုင်ငံတော်ဒီပညာရေးဝန်ကြီးပြီးတော့ဒေါက်တာလှဟန်နိုင်ငံတော်ကောင်စီဝင်သူတို့ကမိန့်ခွန်းပြောမယ်ပြောပြီးတော့ကဲမင်းတို့ဘာဆွေးနွေးမလဲဆိုရင်အဲ့ဒီမှာခုနသူတို့စီးပွားရိုက်ထားတဲ့လမ်းစဉ်လူငယ်တွေကထဆွေးနွေးရမှာအဲ့ဒီနေ့မှာဗျအတော်ကျုပ်ပြောမယ်ဆိုလို့ရှိရင်မမျော်လင့်မင်းနဲ့ပထမတော့အလေကောင်မှလမ်းစဉ်လူငယ်တွေကြီးပဲသူတို့နေရာယူထားတယ်ကျွန်တော်တို့တကယ်ចောင်းသားအများစုပါအဲဒီចောင်းသားများရဲ့ထုံးစံမှတ်မဲ့ရအဲ့နေရာဆိုရင်ကျွန်တော်ဘယ်ရထလာတာလဲဆိုဖဲဝင်းရထအဆောင်မှာကျွန်တော်တို့ကဖဲရိုက်နေတာတော့တိတ်ချင်းဝင်လာတာမဟုတ်ဘူးအဲသူကသူတို့လာကွာဒီလိုပဲလုံးကြံစားကြီးခင်းပါပဲဆိုဘလူးမစိတ်ဝင်လာတော့ဒါမဲ့တကယ်တမ်းကျမနေနိုင်ဘူးဗျမနေနိုင်တော့ကျွန်တော်တို့ဟိုဖဲဝင်းနေဂျင်ဝိုင်းနေရနေပြီးအသီးသီးထလာတဲ့ကျွန်တော်တို့ចောင်းသားတွေကအဲ့ခမဆုံးတက်တို့ခမရဲ့ဘေးမှာရောက်နေတော့အဲ့မှာထုံးတဲ့အတိုင်းပေါ့နော်ကျွန်တော်တို့အဲ့မှာတာဝန်ရှိတဲ့ပုံစံကြီးများဘာပြောလဲဆိုတော့ဒီနေ့အဲ့မှာဗျအ
အဓိကဘယ်လိုပြောချင်တာ84ဥပဒေကိုကန့်ကွက်မှဆိုးလို့ဆိုပြီးတော့ကျောင်းသားတွေကိုလာစီယုံတဲ့သဘောအဲ့မှာပြောခဲ့တဲ့ဟာနိုင်ငံတော်ဟာအခုစီးပွားရေးချွတ်ချုံကြနေပါပဲပေါ့အဲ့တော့ကျောင်းသားတွေကိုအားကိုးပါတယ်ကျောင်းသားတွေအနေနဲ့အကြံပေးကြပါပြောတယ်အပြောတဲ့အချိန်မှာသူတို့စီးပွားကဲ့ထားတဲ့အဲ့ဒီလမ်းစဉ်လူငယ်တွေမထခင်ပါပဲဗျာဟိုအပြင်ဘက်မှာကျွန်တော်တို့ရက်နေတယ်ကွနာဖဲဝိုင်းနေဂျင်ဝိုင်းနေထလာတယ်ကျွန်တော်တို့ကျောင်းသားတွေအแทတိုးဝင်သွားပြီဆိုကျွန်တော်ပြောပါမယ်ဆိုကျောင်းသားတက်ခါထပြောအဲ့ပထမဆုံးကျောင်းသားပြောတာကိုကျွန်တော်ပြောပြတယ်ပထမဆုံးကျောင်းသားပြောတာအခုနကဝင်းကြီးပြောတဲ့စကားကဒီကျွန်တော်တို့တမင်းနှတ်ရှော့စားပါဆိုဝင်းကြီးပြောတဲ့စကားအဲ့စကားကို85မှာလေအာရင်ဒီကျောင်းသားဆပြောတယ်ဆိုတော့ကျွန်တော်သိစေချင်တာသူဘာဆပြောလဲဆိုတော့တောင်ဝင်ရှိတဲ့လူချင်းများပြောတော့လို့နော်နိုင်ငံတနိုင်ငံလုံးချွတ်ချုံကြပြီးတော့စီးပွားရေးချက်တဲနေတယ်ဆိုတော့ကျွန်တော်တို့ចောင်းသားတွေလက်ခံပါတယ်ကျွန်တော်တို့ရှေရှေဝဲမပြောတတ်ပါဘူးအဲ့တော့နိုင်ငံတော်ကောင်းလားစီရင်လို့ရှိရင်ကျွန်တော်တို့ခုပဲအကြံပေးပေးရစီတယ်ကျွန်တော်တို့ပြည်သူတွေသမင်းတနက်လျှော့စားပါဒါပေမဲ့ခမည်းတော်လူကြီးတွေကကားတစ်စီးလောက်တော့လျှော့စီးပေးပါအဲ့ဒီစကားပြောတယ်ဒါအားလုံးဒီចောင်းသားတယောက်ပထမဆုံးစပြောတယ်စကားအဲ့ဒီစကားပြောပြီးတော့ဒုတိယသူနှစ်ချက်ပဲပြောတယ်တစ်ချက်နောက်တစ်ချက်ကျွန်တော်ပြောချင်တာကလူချင်းမင်းများကိုအားနာပါတယ်တဲ့အခုဆိုရင်လူချင်းမင်းတို့၅ယောက်လာတယ်၅ယောက်လာတဲ့အချိန်မှာတယောက်တစ်စီးနဲ့ကား၅စီးပြီးလို့ရှိရင်လူချင်းမင်းတို့ရဲ့အချံအရံပုံပုံများနဲ့ကားစီး20လောက်ကျွန်တော်တို့ကျောင်းရှိမှာရက်ထတာတွေ့ရတယ်အဲ့တော့အင်မတန်တိုင်းပြည်အတွက်နစ်နာပါတယ်လူချင်းမင်းတို့ကျွန်တော်တို့ကျောင်းသားတွေကိုစကားပြောချင်တာလေတက်တက်နဲ့တက်စီဘိုးကစတွေ့တယ်ဒီကားတွေနဲ့ပတ်သက်ပြီးတော့အများကြီးအကုန်ကြများပါတယ်အဲ့တော့တစ်ခုအကြံပေးပါရစေကျွန်တော်တို့ចောင်းသားတွေကိုနောင်ပြောချင်တိုင်းပြောချင်တိုင်းလွယ်လွယ်ကူကူပြောလို့ရအောင်လို့ကျွန်တော်တို့ចောင်းသားတမက်ကခွက်ခွင့်ပေးပါတမက်ကကတစ်ဆင့်ကျွန်တော်တို့အရာရာပြောလို့ရပါတယ်ပြောချင်တာ85ခုနှစ် R&D ចောင်းသားပျောက်ကွယ်နေတဲ့တမက်ကကိုစတောင်းတယ်ဒါတမိုင်းပဲဒါတမိုင်းပဲအဒီနေ့ကျွန်တော်တို့တိတ်မကြသေးခင်အချိန်ကတကုံတက်တုံမှာကျောင်းကခွင့်မပြုဘဲနဲ့တမက်ကဖွဲ့ဖို့ဆိုပြီးတော့ကျောင်းသားတွေလှုပ်ရှားတယ်ဒီနေ့တနင်္ဂနွေလုံးကလေးတွေကျောင်းသားတမက်ကကျွန်တော်တို့ထူထောင်စဉ်းစားတယ်အဲ့ဒီမှာကျွန်တော်ပြောခြင်းနဲ့၃ယောက်ဒုတိယတစ်ယောက်ကထပြောတယ်ဒုတိယတစ်ယောက်ကလည်းအဲ့ဒါပဲဒုတိယတစ်ယောက်ကဘာလဲဆိုတော့နိုင်ငံတော်ကောင်းသားခြင်းရင်းနဲ့ကျွန်တော်လည်းပဲရှေ့ကကျွန်တော်တကယ်ရင်ပြောသလိုပဲရှေ့ရှေ့ဝေးမပြောခြင်းပါဘူးတဲ့သူပြောတာကမှနည်းနည်းရှည်သေးတယ်ကျွန်တော်ပြောခြင်းတာကတော့နိုင်ငံကိုတကယ်ကောင်းသားစေခြင်းနဲ့ဆိုလို့ရှိရင်လွယ်လွယ်လေးပါတယ်ခင်ဗျားတို့အားလုံးကလထိုင်မောဆင်းကြပါဒါဆိုကောင်းသားသွားလိမ့်မယ်ဒါဒုတိယမြောက်ကျောင်းသားပြောတာတတိယမှာဆိုနေတာခလေးမလေးကကျောင်းသူလေးကျွန်တော်မှတ်ရဆိုတော့ကျွန်တော်ကောင်းအောင်လဲယောက်ျားလေးဆိုနာမည်မမှတ်မိဘူးရှေ့မြောက်ကျွန်တော်နာမည်မမှတ်မိဘူးအခုပြောတဲ့ကောင်းမလေးနာမည်ဆန္ဒဝင်းခိုင်နဲ့အခုဆိုရင်ဒေါ်ဆန္ဒဝင်းခိုင်ပေါ့နော်ဒေါ်ဆန္ဒဝင်းခိုင်ကဘာပြောပါလဲဆိုတော့ကျမလည်းကျမအကိုတွေပြောသလိုပြောချင်ပါတယ်တဲ့ဆောင်းဝဲသိမ့်လीနေပါပြီတဲ့ဖန်းခံထားတဲ့ចောင်းသားတွေပြန်လွတ်ပေးပါပြီးတော့ကျမအကိုတွေတောင်းဆိုသလိုပဲចောင်းသားနဲ့ဆက်ဆံရင်လို့ရှိရင်ယာဇဝင်ရှိခဲ့တဲ့ចောင်းသားတမက်ကပြန်ဖွဲ့ပေးပါအဲ့ဒါပြောပြီးထိုင်သွားတယ်အဲ့ကျွန်တော်ပြောချင်တာနော်85ခုနှစ်ကစမှုတက်တို့ចောင်းသားများအဲ့ဒီတမက်ကခက်ပေးဖို့တောင်းဆိုခဲ့ပါအဲ့တော့တမက်ကဘလောက်ရည်ကြီးလို့လဲဘာဖြစ်လို့လဲဒါပြန်စဉ်းစားကြရရှိတာအဲ့တော့ဒီနေ့စောစောကကိုညီမင်းတို့တော်တော်များများပြောသွားပါတယ်ဘူကျုံအောင်ဆန်းဘူကျုံအောင်ဆန်းဘလောက်ဖြစ်တာလဲစပြီးတော့ပြောမယ်ဆိုရင်ចောင်းသားတမက်ကရှိလို့ဘူကျုံအောင်ဆန်းစပြတာဘူကျုံအောင်ဆန်းရဲ့ဘဝဒစိတ်တပိုင်းဟာចောင်းသားတမက်ကမပါလို့မရဘူးចောင်းပိတ်ရဲ့တီမှာဘူကျုံဟာအိမ်မပြန်ဘူးတောင်းသားတမက်ကမှာအိတ်လိုက်စားလိုက်ဒီလိုနေခဲ့တာအဲ့ဒီတမက်ကကိုစောင့်နေအစောက်ဥကံညွန့်ဥကံညွန့်ကခုံလေးတွေပေါ်မှာနော်ဘာမှအခင်းမရှိဘဲနဲ့ပါလာတဲ့လွယ်ကြီးကိုခေါင်းအုံးအိတ်တဲ့ဘုကြောင့်အဆန်းအတွက်အိတ်ရက်လေးယူလာပြီးပြီးတဲ့အချိန်မှာကဥကံညွန့်ကျုပ်ကနိုင်ငံရေးလုံးမဲ့လူဗျအိတ်ဟာကောင်းကောင်းနဲ့အိတ်တက်စရာမလိုအခုတွေအစားကျင့်နေတာဆိုပြောခဲ့တယ်ဘုကြောင့်အဆန်းပြောချင်တာကျောင်းသားတမက်ကမရှိအဲ့တမက်ကအဆောက်အအုံမရှိဘူကျုံအောင်ဆန်းဆိုတာပေါ်မလားမပေါ်မလားကျွန်တော်တိကျပြောနိုင်အ
ဲ့ဒီကြောင်းသားတမဲကမှာဥက္ကဋ္ဌလုတ်ပြီးတော့မှတခင်အောင်ဆန်းဖြစ်လာတယ်။ကြောင်းသားကောင်းဆောင်ကိုအောင်ဆန်းကနေပြီးတော့မှတခင်အောင်ဆန်းတခင်အောင်ဆန်းနေပြီးတော့မှဘုကျော်အောင်ဆန်းဖြစ်ခဲ့တယ်။အဲ့ဒီကြောင်းသားတမဲကအဆောက်တစ်ချက်ဝင်သွားဖို့ကောင်းတယ်။ကျွန်တော်တို့အဲ့ဒီတက္ကသိုလ်ဟာဧက40လောက်ရှိဧက40လောက်ရှိတဲ့အဲ့တက္ကသိုလ်ထဲမှာကျွန်တော်တို့ကျောင်းသားတမက်ကအဆောက်အုံဆောက်ဖို့3ဧကခြံထားတယ်။အဲ့3ဧကထဲမှာတတိဥညူဆိုတာကသူ့ပစံနဲ့သူစိုက်ပြီးတော့ကျောင်းသားတမက်ကိုဆောက်ပြီးလှူခဲ့တာငါထအဆောက်အုံ။အဲ့ဒီကျောင်းသားတမက်ကအဆောက်အုံကနေပြီးတော့ကျွန်တော်တို့နိုင်ငံတော်လွတ်လပ်အောင်ဆောင်ရွက်ပေးနိုင်တဲ့နိုင်ငံခေါင်းဆောင်ကျောင်းသားခေါင်းဆောင်တွေဝေထုတ်ပေးခဲ့တာ။အဲ့တော့တက္ကသိုလ်ရှိရင်တမက်ကရှိရမှာတမက်ကရှိရင်တမက်ကအဆောက်အုံရှိဒါဒီနေ့ကျွန်တော်တို့အချက်ကျွန်တော်တို့ဟိုတလောကဆောင်းမတဘုတ်ဖက်လိုက်ရတယ်ကျွန်တော်တို့မတွေးတဲ့မမြင်တဲ့အမြင်တစ်ခုကိုရေးပြပါတော့တိတ်ကောင်းကျွန်တော်တို့တာမန်လူတွေကတော့ကျွန်တော်တို့ចောင်းသားတွေကတမက်ကဆောက်ပေးပါလို့ပဲတောင်းတယ်အဲ့ဆောင်းမရေးသွားတဲ့ပုံကွာရှေဟောင်းတုတေသနာအဖွဲ့သူကဘာပြောလဲဆိုတော့ကျောင်းသားတမက်ကဆောက်ပြီးသင်မှာဒါပေမဲ့ဒီအဆောက်အဟုံအဟောင်းနေရာဟောင်းပေါ်မှာပြန်မဆောက်ပါနဲ့နေရာဟောင်းပေါ်မှာပြန်ဆောက်လို့ပြတ်သွားတဲ့အဆောက်အုံတွေအများကြီးပဲဥပမာပကံနန်းတော်သူပြောလာတာနော်ပြီးတော့ဗကိုးမှာရှိတဲ့ဥတ္တနန်းတော်အဲ့ဒါတွေဟာမူလအခြေခံပေါ်မှာတည်ပြီးတော့ပြန်ဆောက်လိုက်တာမူလအခြေခံတွေပျောက်အဲ့တကယ်လို့မဲ့ကျောင်းသားသမဂ္ဂကိုဆောက်ဖြစ်မယ်ဆိုရင်မူလနေရာကိုခြံထားပြီးတော့မှဒီ3ဧကထဲမှာတခြားနေရာကိုဆောက်ပြင်ပို့တင့်တော်ပါမယ်။သူကဘာကိုဥပမာပြလဲဆိုတော့ကျွန်တော်နာဂတ်စကီးမှာအနုပြုဘုံကျဲခံတဲ့အချိန်မှာအဆောက်အုံတစ်လုံးကျန်ခဲ့တယ်။အဲ့ဒီအဆောက်အုံဟာဒီနေ့ထိဒီတိုင်းပဲမပြုတ်မပြင်းပဲနဲ့ခြံထားပါတာ။ဒါငင်းရရဲ့အထိတ်မှဒါအာနာရှင်ရဲ့ရစမှုအထိတ်မှဆိုပြီးတော့တကဘာလုံးလာကြည့်လို့ရအောင်အဲ့ဒီအနုမြုံဘုံတန်ခံရပြီးတော့ပြိုပြက်နေတဲ့အဆောက်အဟောင်းဒီတိုင်းထင်းထင်းထားတယ်အဲ့ဒီလိုပဲသူပြောချင်တာဒီအပြိုပြက်ခံလဲရတဲ့ကျွန်တော်တို့ကျောင်းသားသမီးကအဲ့ဒီအုတ်မြစ်တွေကိုတူးပြီးတော့တကဘာလုံးကလာကြည့်လဲပါဒါအာနာရှင်ရဲ့ရစမှုအမွေနှစ်အဲ့ဒီလိုပြသင်ပါတယ်ဆောင်းမရေးထားပြောချင်တာကျွန်တော်ဒီနေ့ပြောချင်တာအဲ့ဒီလို7 July နော် 7 July မှာကျောင်းသားတွေအပြစ်တခံရတယ်8 July မှာအဆောက်အုံဖြစ်စီခံရတယ်ဒါနဲ့တစ်ဆက်တည်းပြောမယ်ဆိုလို့ရှိရင်နော်ဆောစောကဒီမနေ့ကလည်းဆိုင်းဆိုင်တွေပြောသွားပါလိမ့်မယ်ဒီအာဇာနည်နေ့ဆိုတော့ကျွန်တော်အာဇာနည်ကောင်းဆောင်ကြီးနေအာဇာနည်ကောင်းဆောင်ကြီးနေအသက်ပေးသွားတယ်အခုကျွန်တော်တို့7 July မှာကျောင်းသားတွေအသက်ပေးသွားတယ်ခြုံပြောမယ်ဆိုလို့ရှိရင်နော်ရှစ်လာမယ်၈လေးလုံးမှာចောင်းသားတွေအသက်ပေးသွားတယ်။အသက်ပေးတဲ့ចောင်းသားအသက်ပေးသလိုဘဝတွေအဆုံးရှုံးခံတဲ့ចောင်းသားတွေဆုံးရှုံးခံသွားတယ်။အဲ့ဒီမှာတခုကျွန်တော်ခေါင်းထဲဝင်လာတာတခုပြောပြပါမယ်။အဲ့ဒါဘာလဲဆိုတော့အခုနအာဇာနည်နေ့မှာအသက်ပေးသွားတဲ့ခေါင်းဆောင်တွေထဲမှာအများစုကဝင်းကြီးတွေပါ။နော်အတွင်းဝင်ပါမယ်။အတွင်းဝင်လောက်ထားလိုက်ចានတစ်လှူရဲ့ဘုကြောင်ဆန်းစားပြီးအဲ့ဒီမှာဝင်းကြီးဖြစ်နေဝင်းကြီး။အဲ့တော့1952ခုနှစ်February 12ရက်နေ့မှာပြည်တော်စုနေ့ပြည်တော်စုနေ့မှာ73ရက်နေ့ကြာလို့ရှိရင်ဘုကြောင့်ဆိုင်မွေးနေ့အဲ့ဒီမွေးနေ့ကကြိုက်လက်မှာတော်ခင်ကြည့်မြို့အဲ့ဒီမှာကျင်းပမယ်ဆုံးကျွေးမယ်ဆိုပြီးတော့သင်္ဘောနဲ့ဆုံးကျွေးကိုသွားကြဆိုင်သခင်ကိုတော်မှိုင်းနဲ့သူတပည့်တချို့သွားကြအဲ့မှာနော်သခင်ဘာမောင်ပါအဲ့သခင်ဘာမောင်ရေးထားတဲ့အထက်ကနော်ကျွန်တော်ဖတ်ပြီးပြန်ပြောမှာအဲ့မှာလမ်းခီးတချို့တဝက်ရောက်တော့ဆိုင်းသခင်ကိုရမန်ကပြောပြအဲ့အာဇာနည်နေ့မှာကြာဆုံးသွားတဲ့ဝင်းကြီးတွေဟာဘယ်တော့မှအစားထိုးလို့မရနိုင်တဲ့ဝင်းကြီးတွေပွားတယ်ဘာဖြစ်လို့လဲဆိုရင်တိုင်းပြူကိုဂျိုးမဖက်ဖင်းနဲ့တကယ်ကိုကောင်းစားခြင်းနဲ့ဝင်းကြီးတွေအဲ့ဒီလိုဝင်းကြီးမျိုးတွေအစားပြန်ထိုးလို့မရတော့ဘူးအဲ့လိုပြောတဲ့အချိန်မှာသခင်ပါမောင်တို့တပည့်တွေကဘာပြောလဲဆိုတော့ဟာဆရာကြီးတဲ့အခုဖတ်စာဖလာတက်နေတဲ့ဝင်းကြီးတချို့ကတော့မဆုံဘူး
အင်္ဂလိပ်ကိုတိုက်တွန်းကဂျပန်ကိုတိုက်တွန်းကအတူတူရဲဘော်ရဲဘော်စင်းနဲ့တိုက်လာပြီးအခုဝင်းကြီးလည်းဖြစ်ကောကောင်းသားရောကို့အတွက်ကို့အတွက်ဆိုပြီးတော့ကိုချိုးကြည့်တဲ့ဝင်းကြီးတွေများနေတယ်တပည့်တွေကပြောတော့ဆိုင်သူဟိုဘယ်နဲ့ကဘာပြောလဲဆိုတော့မင်းတို့မုံဖက်ထုတ်ချော့ဝင်းကြီးဆိုကြားဘူးလားတဲ့ဆိုတပည့်တွေအကုန်လုံးဟာဆိုင်မကြားဘူးတဲ့နည်းနည်းထူးတန်းနေမုံဖက်ထုတ်ချော့ဝင်းကြီးဆိုဆိုင်ရှင်းမအောင်လဲဆိုတော့မှဆိုင်တခုကောရမဲပြောပြတာတာလုံမင်းတရားကြီးလက်ထက်မှာကွာတဲ့တာလုံမင်းတရားရဲ့လက်ထက်မှာအငယ်ဆုံးသမီးတော်လေးကနေထိုင်မကောင်းဖြစ်ပြီးတော့အပြင်းထန်ဖျားတယ်ဖျားတဲ့ခါမှာခတ်တူလိုပြောလို့ရှိရင်တော့ကျမ်းမာရေးဝင်းကြီးပေါ့လေအဲ့ခေတ်ကတော့တမားဝင်းကြီးအဲ့တမားဝင်းကြီးဦးဆောင်ပြီးတော့တမားတော်အဖွဲ့ကသမီးတော်လေးကိုကုတနစ်လောက်ကြာတဲ့အချိန်ကုလို့မရဘူးသမီးတော်လေးကတဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ရံမှာလဲပြီးတော့မျက်လုံးတော်မဖွင့်တော့ဘူးစကားလည်းမပြောတော့ဘူးအသက်တော်ရှူနေတယ်အဲ့ချိန်မှာတာလုံမင်းတရားကြီးနဲ့မိဖုရားကောင်ကြီးကဒေါသထွက်လာသမီးတွေ့လဲစိတ်ပူစိတ်ပူလာတော့ခဏခဏဒီတမောင်းဝင်ကြီးကိုဟိုဘယ်လိုပြောလဲပရက်ရှာပေးတာပေါ့အရှင်ကူလာနော်တနှစ်တော့ကြော်တော့မင်းကျမသမီးချင်းလေးလည်းမထူဘူးဟိုကမလုပ်ဘူးလားဒါမလုပ်ဘူးလားလည်းပြောတော့တမောင်းဝင်ကြီးကလည်းစိတ်ညစ်နေယောဂဆရာလည်းမထူအဲ့ချိန်မှာဘီရင်ကြီးကဘာပြောလဲဇာကဲငါလည်းနားဘူးလားကြီးမကုနိုင်အောင်မလားမကုနိုင်တော့ဘူးလားမကူနိုင်တော့ဘူးဆိုရင်လည်းမင်းຢာလူကဆင်ပြေထွက်တော့ငါနောက်ထပ်ကူနိုင်တယ်လို့ရှာမယ်ဆိုပြောလိုက်ပြောတဲ့အချိန်မှာအဲ့တမောင်းဝင်ကြီးကရိုးသားသားပဲသူကကျွန်တော်ဘယ်မှမကူနိုင်တော့ပါဘူးခင်ဗျာလက်ကုန်ပါပါပဲခင်ဗျာအေးကောင်းပြီအဲ့ဒါဆိုမင်းတို့တစ်ခွက်လုံးထွက်ဆိုပြီးတော့အဲ့တမောင်းဝင်ကြီးအဖွဲ့ဟာຢာလူပြုတ်သွားတယ်ထွက်သွားတော့ထွက်သွားပြီးတော့နောက်တစ်နေ့ကျတော့အဲ့နေပြီးတော့မှနေပြီးတော့ဆိုတော့ဟိုကနေပြီးတော့ပြောတာနော်မြို့တော်မှာမောင်းကျင်းနေခတ်တာပေါ့နော်သမီးတော်အငယ်ရဲ့ယောဂဒီလိုလိုလိုခြင်းနေရှိတယ်။အဲ့ယောဂကိုကုပြင်းနေတဲ့တမားပေါ်လို့ရှိရင်တမားဝင်ကြီးအစ်စ်ခန့်မယ်။ကြိုက်တယ်လို့လာကုနိုင်ပါတယ်ဆိုမောင်းခြင်းနဲ့ခတ်တာ။အဲ့မောင်းခြင်းနဲ့ခတ်တဲ့အချိန်မှာအင်းဝမျိုးအစွန်ဘက်မှာတဲတလုံးလဲမှာဒုက္ခရောက်နေတာ။အဲ့တမားတော်တောင်းတယ်သူတပည့်။တမားတော်နာမည်ကဥတော်တဲ့။ဥတော်ဆိုတမားတော်ကလည်းဘယ်တော့နာမည်ကောင်းလဲဆိုတော့သူဘယ်တော့ဘတူကိုကုကုသူကုတဲ့သူတိုင်းအကုန်သေစေရမယ်အကုန်သေတယ်အကုန်သေတော့ဘာဖြစ်လဲဆိုတော့ပြဿနာစားဖို့မရှိတော့ဘူးကွာထမင်းနဲ့မှန်မှန်တော့ဘူးဘယ်သူမှသူ့မခေါ်တော့ဘူးအဲ့ဒီနေ့ကျတော့တဲထဲမှာသူ့တပည့်လောက်တဲ့လူကဥတော်ပြောတာဆရာကြီးညသာထမင်းမရှိတော့ဘူးဆံဝယ်ပတ်စံမရှိဘူးဒီပတ်စံမရှိရင်မခါတိုင်းလိုပဲလိုက်ချီးပေါ့ကွာဆိုတော့ဟာချီးလို့လည်းမရဘူးလူတွေထက်နေပြီအနီးနားမှာလည်းပဲကျွန်တော်တို့မျက်နှာမြင်လာတဲ့အကုန်ရှောင်ပြေးကုန်ပြီချီးလို့မရတော့ဘူးအချီးမြန်လည်းမြင်မြင်ကြံဖန်လုံးငါကျန်တာဘာမှမလုပ်တော့ဘူးမင်းမင်းငါ့ကိုရှာကြံကျွေးနေတာဆိုတော့မှအဲ့ချိန်မှာမောင်းကျင်းနေထုတံကြားတော့ကြားတော့မှတပည့်လုပ်တဲ့လူကဥတော်ဘာပြောလဲဆိုတော့ဆရာကြီးမောင်းကျင်းညာနေကြားလာပေါ့အေးဘာလဲဆိုတော့သမီးတော်ဆေးကုနိုင်တဲ့လူရှိရင်သမောင်းဝင်ခန့်မယ်လို့ပြောတယ်အဲ့ကျော်လို့သကုအောင်ဆိုတော့ဥတော်ကသူ့ကြောင့်သူသိရှာမင်းကလည်းကွာတာမန်လူတွေကုတာတော့မှကုသမျှအကုန်သိနေတာဟမ်ဒီဘရင်သမီးသွားကုလို့ရှိရင်သိလို့ရှိရင်ငါတို့လည်းတတ်ပြီမှာပေါ့ဆိုတော့ဥတော်တပည့်ကဘာပြောလဲဆိုတော့ဆရာကြီးဘယင်ကတတ်လို့သိရင်သိပါစေတော့ဘာလို့လဲဆိုတော့သူကနှစ်နည်းရှိတယ်ကုလို့များကံကောင်းလို့ပျောက်သွားရင်ဝင်းကြီးလည်းဖြစ်အောင်မယ်မပျောက်လို့တတ်ရင်လည်းသိပါစေဒါမှမဟုတ်လို့ရှိရင်လည်းထမင်းငတ်ပြီးသိမှာပဲကျွန်တော်တို့မှချီးကြတယ်ပဲအိမ်မရှိတော့ဘူးเนาะအဲ့တော့သိမဲ့တူတူမထူးဘူးဆိုပြီးတော့အဲ့တပည့်လုပ်တဲ့သူကမောင်းသမားတွေကိုလှမ်းခေါ်တာလှမ်းခေါ်တော့မှမောင်းသမားတွေကဟေးဘာကိစ္စလဲဆိုတော့မှဒီမှာကြောက်ဆရာကြီးနော်တမားတော်ကြီးဥတော်သူကုလိုက်မယ်ဆိုမှဥတော်ကတပည့်လို့တော့ရောင်းချာချာနဲ့အေးဟုတ်တယ်ကုမယ်လို့တော့တော်တော်မှမောင်းဆရာကြီးကသူ့ပုံကိုကြည့်ပြောဗျာဒါတမားပုံလည်းမပေါ့ဘူးဗျာထမင်းကလည်းနည်းနည်းနတ်မမှန်တော့လူကလည်းတမားကိုခန္ဓာကလည်းပိန်ပြော့နော်ပိန်စီပြီးတော့အဝတ်စားကလည်းညွန်းညွန်းနွမ်းနွမ်းနေဆိုတော့ဟုတ်ပါမလားပေါ့ဟာဟုတ်တယ်ကျုပ်ကုမှာအဲကုမှာဆိုဦးတချင်းလိုက်ခဲ့ဆိုတော့မှဥတော်ကနော်သူ့ရဲ့ကိုအေးကောင်းချင်းမှာစီရီလန်းတာတော့ယူကြည့်တော့ယူကြည့်လို့ပြောတော့အဲ့တော့ဥတော်တပည့်ကလည်းအဲ့ထဲမှာစီရီလန်းထားတဲ့ဖြာဘောကစီရီအကုန်လုံးထည့်ပြီးတော့ဆရာကြီးစီအဲ့ရောက်ပြီအဲ့ရောက်အောင်သွားမယ်ပေါ့ဆိုလိုက်သွားတာဘာစီရီမှမသိဘူးနော်ဖြာဘောမှာလန်းထားတဲ့စီရီသူတပည့်ကကောက်ထဲတာ तू ကကြည့်လည်းမကြည့်ဘူးသူတပည့်ကစီအဲ့လွယ်တယ် तू ကလိုက်တယ်နန်းတော်လည်းရောက်လိုက်ရောက်တော့မိဖုရားနဲ့ဒီဘယင်ကဝင်လာတဲ့တမားတော်ကိုကြည့်ပြီးတော့ဒီပုံကတမားတော်ပုံမပေါက်တော့အာကိုကျင်သိမရှိဘူး။မင်းတို့ဟုတ်ရောဟုတ်လားဟုတ်တယ်သူကအခုမှဟောဥတော်ကဒါမဲ့ဘာဖြစ်လဲဆိုတော့အတွေ့အကြုံရှိတယ်။အတွေ့အကြုံရှိတယ်။တမားဒီ
单不生气的吧？是了，要钱呢，都没有，来偏干净，西边干净，和尚地上上了，上咱们别家住的高楼啊，哈都那好小呢，不弄我们偏南用地保暖呢，都过都让我们那古外面保暖了，哎，去嘛，我到啊，看地点呢，都是外哦，要水来就给咱嘞，到水来就来，就来不要，谁水来的？水来给我们就人不要，来哪一点？哪不要？谁都当出头来的，八十万那么多，头不了嘛，都是外哦，要哎呀哦。照片当不了，哎嘛，对来，对的，照片当不对，对不了先，对来比来比哦，哎那好，不看龙的嘛，太不了，有那个，对不呀？对的，哎那好，不看龙的太多，有那别的，别的什么乌多啊？哎那好，来那木的，木的比了多，黑呢还能不不咋搞了？又怕得了什么毛病？比了嘛，哎，面龙嘛偏，自个还没偏还没，哎，再看你，看来来修的嘞，都没道理，那看我，哎，车里呢，都别来。哎，这个都来过，但我在高南了，不多嘛，听闻他的名讳对了呀，哎，他爸来说，都没有人看你啊，露露露露皮，他因为啊，对高南不怕嘛，露的哈，哎，谁呢？你看我出来一趟了，你看你露露露露皮，皮来些嘛，我多啊，哎，谁有目标的看？你看那有谁在给你吃不呀？谁在给你来吃？都没有啊，哎，谁在给你下来来些？啊，高南进来就安我吧哈。因没单啊，我是讲呢，上次在西瓦那不，喏，爱情嘛，我多啊，比如说这个考来的，考来比较要，所以呢，他们老太婆不咋个哈比较带来，这种带来的，他们说，哎，西有像那些的，那这种叫了，噜噜啦啦不咋哈比了，哎，路呢，他不敢工作好了，他工作阿龙阿王呢，不行，我比较比较比如说的，那时候我多这边过来阿王呢，哈，我是把心呢，都送到嘛来了。哎，什么？怎么了？面容偏激，面容偏激了。啊，你该熟悉的都没有，他对，对了嘛？把这个阿蛋踹了，是，一路来蛋踹了。阿龙啊，哈，阿爷问他了，哈，一刀米，一刀米阿蛋踹了，别是哈比我难遇哦，喏，阿蛋多了谢谢，阿蛋送了谁？哎，什么？别在那点了，乌多，我把谁带来了？这老双多娃来哦，喏，都哈都爸妈没对了，没对了嘛？乌多啊，咱们都啊，困难了，说说标准，咱们是去了。看那牛呢，已经没带牛，所以说，我带他巴西来说，对哦，我那照片拿好多多了，照片拿多少嘛？照片嘛，简单的税务做两年，没有了，不然的业绩，业绩嘛都对哦，我巴西再来的时候都对哦，对哦，明白？都是不要像老，这照片我先进来，进不了嘛？哎，进来业务都没有带来，带来了都没有啊？哎，业务带来的，哎，业务快够拿了，够拿什么？我多发表来的。什么业？没那平安啥比较？都没道理哦。他们也东业带到不啊偏，东业他们也带比较些，可能也三表带到不啊，可能也交了嘛，都没了。他们他们啥无所谓，无多，因为没有啊，变别个怠慢的，哪怕没大把偏所以，肯定变那个。人家喽，这边路的路啊。门里那谁，谁带来了巴西的？巴老他老酸了嘞。比如谁接了巴西嘛？那地方没有，那在人那里的是巴拉的谁有谁带来的？巴皮多少嘞？懂吗？乌多啊，都这边有巴米嘞，这样的。高木罗要不要嘞？啊，因为呢，这个你那边好了，高木罗看他那叫啥？我谁接了巴皮罗嘞？哎，高木罗是嘛嘞？说那。电呢？我口音就没对了啊！对了，我从那电，把那电来过来啊！送电呢？我送的，现的，比如啊，抽的片，哎，钱啊，哎嘛，没拍头，哎，一个女的露出来，没拍头，你没拍头，飘，没拍头，飘啊！在家呢，高年呢，没拍头，你呀，天天呢，高年呢，哎，没拍头的娃嘞，拍的花比我，说什么？拍下电，哎，拍下电呢，没拍头，你的得，没得哭。几个人在讲话，拖累没？拖比其他累了。其比如俺爹那里要个，爱讲表家里面，表家了俺西湾那要，俺西湾那要了，哎，没拍到你呀？你难看比西藏路都得里撇了。俺阿拉好拖比较多一点米啦。农民哎嘛，特别路的路来着着的，阿些，那马着着嘛，来小多下的，路那得要，地没拍到可以多一点呢，好像记录撇了。没，没工啊，高呢。啊，他妈的，就哎，哎，他，哎，他变伢子过来。
ငါဘာမှမသိဘူးရမ်းပြီးသွေးတိုက်လိုက်တယ်သွေးတိုက်ပြီးတော့အဲ့ဒီလိုဖြစ်တော့မှငါစဉ်းစားမိတာအဲ့ဒီသမီးတော်မှာဘာရောဂါမှမရှိဘူးလေအဲ့ဒီတမားဝင်ကြီးနဲ့နောက်လိုက်တမားတော်တွေအကုန်လုံးကအစွမ်းကိုကုထားတာအဲ့သမီးတော်လေးကရောဂါအကုန်ပျောက်လေအောင်ဒါမဲ့အဲ့ဒီတမားဝင်ကြီးနဲ့တမားတော်တွေကဘာဖြစ်နေလဲဆိုဘယင်နဲ့မိဖုရားကိုအကြောက်လွန်တာဘယင်ကဆူလိုက်မိဖုရားကကြက်လိုက်နေဘာဆက်လွန်မှမသိဘူးအတူတူဖြစ်ပြီးတော့လုံးဆရာရှိတာတခုမေ့သွားတယ်ဘာလဲဆိုတော့အဲ့ဒီလူမမာကိုအစာကျွေးကိုမေ့သွားတာအဲ့ဒီသမီးတော်လေးကငတ်နေတာကွာထမင်းငတ်ပြီးအဲ့လိုမိတ်မောနေတာအဲ့မိတ်မောနေတာကိုငါကဒီအချိုကောင်းငင်းနဲ့ထင်းငင်းနဲ့လှုပ်ထားတဲ့အချိုလေးပါသက်လဲပေးလိုက်ကောအားရဖြစ်ပြီးတော့နှခမ်းလေးပါလေရက်ပြီးတော့အဲ့လိုဖြစ်တာဘောကွာလေအဲ့ဒါမင်းအစာကျွေးလိုက်ရင်ပြီးသွားတဲ့ကိစ္စသူတို့ဘာမှမသိဘူးတဲ့အဲ့တော့ဇာယိသခင်ကိုရမန်ကဘာဆက်ပြောလဲဆိုတော့ဟေးမင်းတို့ပြောတဲ့ဒီနေ့ဝင်းကြီးတွေကကိုဟာကိုဘာမှမသိဘဲနဲ့မုတ်ဖက်ထုတ်ချောက်ချောက်ဝင်းကြီးဖြစ်လာတဲ့ဝင်းကြီးမျိုးတွေများနေတယ်ဘာမှမသိဘူးအကံကောင်းပြီးတော့ဝင်းကြီးဖြစ်လာတာကိုဟာကိုဘာဖြစ်လို့ဘာဖြစ်လို့မှမသိတဲ့ဝင်းကြီးတွေပဲကွာလေပြီးတော့ပြန်ကန်နေကြဆရာကြီးကပြောလိုက်သေးတယ်မင်းတို့ကြောက်ဘူးလေမလားတဲ့အဲ့ဒီနေပြီးတော့မှထမရေနဲ့လို့အပြစ်ပေးခံရတဲ့မိုးဆိုးမအဲ့ဒါတကယ်ပဲကွာလေဘာဖြစ်လို့လဲဆိုတော့မင်းဆက်ဆက်စဉ်းစားကြည့်လေတဲ့သူသမီးတော်ဟာဒီထမရေနဲ့အသက်ဆက်လာတော့ထမရေတန်ဖို့သူတိတာပေါ့ကွာလေဒါကြောင့်အဲ့ဒီမိမထမရေတုံပြစ်တော့ကျိန်နံပေးတာအဲ့လိုပြောတယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာဘာပြောချင်လဲဆိုတော့ဇာယိသခင်ကိုရမဲပြောတာကတော့ဝင်းကြီးဖြစ်ဖို့ကံပါလာလို့ရှိရင်ဖြစ်တယ်เนาะကျွန်တော်ကဒီမှာနည်းနည်းလွဲသွားမှာဆိုတော့အဲ့ဒီဥတော်ဟာသူ့ကိုဖြုတ်ဖို့စဉ်းစားတယ်ဥတော်ဘာမှမတက်ဘဲနဲ့ဝင်းကြီးဖြစ်နေဆိုတော့သိတဲ့အချိန်မှာပြေမှာဟာသူတို့ဘယင်နဲ့ဝင်းကြီးတွေအကုန်ရွှေကုန်လာဖူးပြည်ကြဖူးပြီးတော့ပြေဘက်ကိုတက်တယ်တက်တော့ပြေရွှေဆန်လုံးမှာဖူးကနေမှာပြေမှာအင်မတန်ပြောရဲဆိုရဲတကယ်တော်တဲ့တမားတော်တောင်းနေပညာပြိုင်တယ်ဟာအဲ့ပညာပြိုင်ကန်းတော့ကျွန်တော်နောက်မှပြောတော့မယ်ဥတော်ဟာရှက်ရှက်နဲ့အဲ့လိုပဲသူလှုပ်ချင်တယ်ရှောက်လို့ရတာသူပဲနိုင်ပါတယ်နိုင်တော့ပြောကျင်လာခင်ဗျာဘာနီးနဲ့ဘလိုနီးနဲ့ပဲဝင်းကြီးဖြစ်ဖြစ်ဖြုတ်ချခြင်းရယ်ပဲလောလောနဲ့ဖြုတ်လို့မရဘူးမပြုတ်ဘူးဗျာအဲ့ဥတော်ဟာဝင်းကြီးကိုဖြစ်သွားတယ်အဲ့တော့ကျွန်တော်ပြောကျင်လာဗာလဲဆိုတော့เนาะဒီနေ့เนาะအခုထိကျွန်တော်ပြောခဲ့တာဟောကျွန်တော်တို့ဒီနိုင်ငံအတွက်အသက်ပေးသွားတဲ့အစံနေနေမှာဗိုလ်ချုပ်အောင်ဆန်းလို့ဝင်းကြီးတွေเนาะအင်တန်တိုင်းပြည်ကိုချစ်တဲ့ဝင်းကြီးမျိုးတွေเนาะအဲ့ဒီဝင်းကြီးတွေဟာဒီနေ့ကျွန်တော်ပြောတဲ့ခေါင်းစဉ်ရဆိုရင်ကျွန်တော်စိတ်နဲ့တွင်းမိတာကျွန်တော်တို့လွတ်လပ်ရေးဆိုတဲ့နေရာကိုရောက်အောင်ခင်းပေးလိုက်တဲ့တံတားတွေပါပဲနော်သူတို့အပေါ်ကနေပြီးတော့ကျွန်တော်တို့ကဖြတ်ပြီးတော့လွတ်လပ်ရေးဆိုတာကိုရောက်အောင်နင်းခဲ့ရအဲ့ဒါနံပါတ်1เนาะကျွန်တော်တို့ကိုလိုနီခစ်သူဂျွန်ဘဝကနေပြီးတော့လွတ်လပ်ရေးရတဲ့နေရာရောက်အောင်ဘုကြောင့်ဆန်းတဲ့တကွတိုင်းပြည်ချစ်တဲ့ခေါင်းဆောင်တွေအကုန်လုံးကနော်ကျွန်တော်တို့တရားတစ်ခွဲခင်းပေးခဲ့တာအဲ့ဒါနဲ့ပြန်ဆက်ပြောမယ်ဆိုလို့ရှိရင်နော်ကျွန်တော်တို့စောစောကကျွန်တော်ပြောခဲ့တဲ့နော်84မှာအသက်ပေးသွားတဲ့လောသမားခေါင်းဆောင်တွေနောက်ကျွန်တော်တို့နော်62မှာအသက်ပေးသွားတဲ့ကျောင်းသားခေါင်းဆောင်တွေပြီးတော့ကျွန်တော်တို့88နော်ဒီဘက်ပိုင်းနေမှာရောကျွန်တော်တို့ဒီမိုကရေစီကိုကူးဖို့အသက်ပေးသွားတဲ့သူရဲကောင်းတွေအကုန်လုံးဟာကျွန်တော်တို့ရောက်ချင်တဲ့နေရာတွေကိုရောက်အောင်ကျွန်တော်တို့မရဏဆိုတဲ့တရားကိုခင်းပေးခဲ့တာလို့ကျွန်တော်စိတ်ထဲမှာအဲ့ဒီလိုပဲယုံကြည်ပါတယ်အဲ့တော့ကျွန်တော်ဒီ88နဲ့ပတ်သက်ပြီးတော့နော်အသေးစိတ်ဘာမှမပြောတော့ပါဘူး88တုံးကရေးခဲ့တဲ့ကြပြားတွေကတပိုက်ကိုကျွန်တော်ရွတ်သွားပါမယ်နော်အဲ့ဒီကြပြားတဲ့မှာပါတဲ့เนาะသူရဲကောင်းတွေဟာကျွန်တော်တို့တရားခင်းပြီးတော့ဒီနေ့ကျွန်တော်တို့ရောက်အောင်သွားခြင်းနဲ့ဒီမိုကရေစီလမ်းကြောင်းကိုလမ်းကြုံပေးခဲ့တာလို့နားလည်ပေးပါเนาะဒါဒီထဲမှာပါတဲ့ကျွန်တော်ကြပြတပိုက်လုံးမရွတ်ပါဘူးကြပြလိုအပ်တလောက်ကလေးပဲကျွန်တော်ရွတ်ပြပါမယ်နားထောင်ကြည့်ပါတနေ့တခြားပြည်သူအင်အားဟာဒီပမာတိုးတက်တရက်ပြီးတရက်အရှိန်မြင့်တိမ်နှစ်တိမ်ပေါင်းတစ်ချောင်းနဲ့တစ်ချောင်းစုရက်ွက်တ
တစ်ခုနဲ့တစ်ခုဆုံစက်ယုံတယုံနဲ့တယုံဆက်ယဟန်ရှင်တို့ပြည်သူတွေတွက်လျက်တခဲနဲ့တောင်းဆိုဒီမိုကရေစီဒီမိုကရေစီလေပြည်ထဲမှာနှံ့လျက်နေကြည်ထဲမှာပြန့်လျက်မိုးဆက်ထဲမှာလည်းဒီမိုကရေစီရိုးပြက်ထဲမှာလည်းဒီမိုကရေစီတပါတီစနစ်ဖျက်သိမ်းပေးပါတီစုံစနစ်ဖွဲ့စည်းရေးဂျာပြတ်အစိုးရအခုဖွဲ့ပေးဖန်းခံကြောင်းသားပြန်လှုပ်ပေးအသွေးသားတွေကအတန်နှလုံးသားတွေကအတန်တလောကလုံးမှာဆူညံခဲ့လူတို့ရဲ့အာဏာလူတို့ထံမှာသာရှိကြောင်းလူတို့ရဲ့တောင်းဆိုမှုဘယ်သူတွေကလက်လူရှုရဲသလဲစကားတညီတဲ့ပြောတဲ့လူတို့ရဲ့ပါဇက်ဘယ်တနှက်နဲ့ပိတ်လို့ရမှာလဲတစိတ်แท้တဝမ်းနဲ့လူတို့ညီလျင်ဤတောင်မှကျွဲပြစ်တနေ့မှာအောင်ပွဲတိတ်အံ့ဒုခစ်ကိုတော့ရောက်ရမည်မှာမလွဲပါဒါ88ကเนาะကျွန်တော်တို့တနင်္ဂနွေလုံးကြွေးကြော်ခဲ့တာကိုပြန်ပြီးတော့เนาะတတိယအောင်လို့เนาะဒီဘက်ကလေးကျွန်တော်ရွတ်ပြရတာအဲ့တော့ပြောချင်တာအဓိကဒီနေ့ကျွန်တော်ပြောချင်တာကျွန်တော်တို့ရှေ့မှာเนาะဘုဇုံဆန်းတို့ကစပြီးတော့ဘုဇုံဆန်းတို့မတိုင်ငင်နဲ့ကစပြီးတော့เนาะကျွန်တော်တို့ဘူအောင်ကျော်တို့เนาะအားလုံးနိုင်ငံကိုချစ်တဲ့စိတ်နဲ့အသက်တွေဘဝတွေပြီးပြီးတော့ဇတိပြီးတော့ကျွန်တော်တို့ဒီဒီမိုကရေစီလမ်းကြောင်းကိုရောက်အောင်เนาะကျွန်တော်တို့တရားတစ်ခုအနေနဲ့ဖန်ဆင်းပေးခဲ့ပါတယ်เนาะအဲ့ဖန်ဆင်းပေးခဲ့တဲ့တရားတွေပေါ်မှာเนาะကျွန်တော်တို့ဘယ်လိုရှောက်ကြမလဲအဲ့ဒါလေးကိုနောက်ဆက်တွဲကျွန်တော်ဆွေးနွေးပါမယ်เนาะကျွန်တော်အချိန်နောက်ထပ်မိနစ်20လောက်လိုပါလိမ့်မယ်ဒီမှာကျွန်တော်အခွေတော်တော်များများမှပါပြီးသားဝတ္ထုတွေလေးတပုတ်ကျွန်တော်ထပ်ပြောပြရစီတဖြစ်လို့လဲဆိုတော့ဒီတရားဆိုတဲ့ခေါင်းစဉ်နဲ့တိုက်ရုံညှိချွေရှိလို့ပါเนาะအဲ့တော့တဏှာကတဏှာကိုရောက်ချင်တရားတစ်ခုဆိုတာလိုတော့လိုတာကြီးပဲဥပမာကျွန်တော်နိုင်ငံခြားကာတွန်းတစ်ခုဗျာကာတွန်းတစ်ခုကျွန်တော်တွေ့ဘူးလေအဲ့ကာတွန်းထဲမှာလည်းပဲကျွန်တော်စိတ်ထဲမှာအဲ့ဒီကာတွန်းကိုကြည့်ပြီးတော့ကာတွန်းကတရားကိုမပြောဘူးဒါပေမဲ့ကျွန်တော်ခေါင်းထဲမှာကျွန်တော်နှလုံးသားထဲမှာတရားကိုမြင်လာတယ်အဲ့ဒါဘာလဲဆိုတော့တောင်ကုန်းနှစ်ဖက်ဗျအလင်းမှာကြောက်ကြီးအဲ့ဒီဘက်တောင်ကုန်းဟိုဘက်တောင်ကုန်းမှာစစ်သားတွေဗျဒီဘက်မှာလည်းစစ်သားဒီဘက်မှာလည်းစစ်သားဒီဘက်နဲ့ဒီဘက်နဲ့တိုက်နေကွန်မန်ဒါလုတ်တဲ့လူကဗိုလ်ချုပ်လုတ်တဲ့လူကနောက်ဆုံးကနေပြီးတော့အမိန်ပေးနေတက်တက်ဆိုအဲ့စစ်သားတွေကပြေးတက်လာပြေးတက်လာရင်ဒီကြောက်ကဘာလဲရောက်လဲရောက်တော့ကိုယ်ဆက်တော်လို့မရဘူးအလဲမှာကြောက်ကြည့်နှစ်ယောက်နှစ်ဖက်လည်းမျက်နှာချင်းဆိုင်ပြီးရောတဲတဲတဲဒိုင်းဒိုင်းဆိုအကုန်လုံးပြစ်ကြတာကြပြင်ကိုဘက်ကလူရောဒီဘက်ကလူရောတွေ့ပြီးရောဒီကြောက်ထဲအကုန်ကြကြနောက်ကလူတွေကိုနောက်ဆုံးကနေတဲ့ဘိုးချုပ်ကဆက်တဲတဲတဲဆိုတက်ပြစ်တင်ပြင်းပြင်းကြကြကြနောက်ဆုံးလည်းကြလည်းကြောက်အဲ့ကြောက်ကြည့်တခုလုံးကိုဘက်ဒီဘက်ဆက်သားတွေအကုန်လုံးပြစ်သွားအဲ့ပြစ်သွားတဲ့အချိန်ကျတော့မှအဲ့ဒီကိုဘက်ကကွန်မန်ဒါတယောက်ဒီဘက်ကကွန်မန်ဒါတယောက်ကတနားတွေကိုကန်ပြီးတက်လာတယ်။ဟိုဘက်တယောက်ဒီဘက်တယောက်ပဲကျန်တော့တယ်။အဲ့တက်လာတဲ့လူမျိုးကတောင်ကုန်းတစ်ခုကိုကြော်ပြီးတော့ခုနစစ်သားတွေနဲ့ပြည်နေတဲ့အလဲမှာနှစ်ယောက်သွားဆုံး။ဆုံးတဲ့အချိန်မှာတနားနှစ်လက်ကိုပစ်ချလိုက်ပြီးတော့ရှိတ်ကင်းလို့ပြောချင်တာနော်။အဲ့ဒီလူနှစ်ယောက်ရှိတ်ကင်းလုံးထိုင်ဖို့ဟိုဘက်ကစစ်သားတွေဒီဘက်ကစစ်သားတွေအားလုံးအလဲမှာတံတားလို့အသက်ပေးသွားခဲ့ရတယ်။အဲ့ဒီခံစားရတယ်။အဲကျွန်တော်တို့ကကျွန်တော်တို့ရောက်ချင်တဲ့တဏှာကိုရောက်ဖို့ဆိုတာအဲ့ဒီလိုဘဝတွေအသက်တွေပေးတဲ့တရားတွေရှိ။အဲ့တော့အဲ့ဒီလိုလူမျိုးတွေရှိလို့လဲကျွန်တော်တို့ရောက်ချင်တဲ့နေရာကိုလွယ်လွယ်ကူကူရောက်ခွင့်ကျွန်တော်တို့ရနိုင်မှာ။အဲ့မှာကျွန်တော်အခွေတော်တော်များများများပြောပြတဲ့နော်တရုတ်ဝိထုလေးတပုတ်ကျွန်တော်ပြောပါမယ်။အဲ့ဒီဝိထုမှာနော်ဘယ်လိုတရားမျိုးတွေခင်သွားလဲဆိုတာကျွန်တော်တို့ဝိထုတွေကယူလို့ရနိုင်မှာ။ပြောနိုင်မှာလေ။အဲ့ဝတ္ထုရဲ့ခေါင်းစဉ်ကထူပန်ထူတယ်။တရုတ်လိုရေးတယ်ဗျ။တရုတ်လိုရေးတာကို Chinese literature ဆိုရဲမဂ္ဂဇင်းထဲမှာအင်္ဂလိပ်လိုပြန်ရေးတယ်။အင်္ဂလိပ်လိုရေးတဲ့အခါမှာခေါင်းစဉ်ကထူပန်ထူတယ်။အဲ့ဒါလေးကိုကျွန်တော်ဖတ်ပြီးတော့လောတော့ပြန်ပြောပါမယ်။တရုတ်နိုင်ငံမှာဂေါ်လူဝီဆိုတော့တောင်တန်းရှိတယ်။ကျွန်တော်နိုင်ငံမှာအရှေ့ရောမှာအနောက်ရောမှာရှိတယ်လို့ပေါ့နော်။အဲ့တောင်တန်းရှိတယ်။အဲ့တောင်တန်းနှစ်ခုမှာ
တောင်နှမ်းမှာထူးခြားချက်ကအသေးခွဲတောင်ကြားဆိုတဲ့တောင်ကြားတစ်ခုရှိသူကတော့ရေးထားတယ်ဗျာဘာကြောင့်အသေးခွဲတောင်ကြားလို့ခေါ်တယ်လို့ရေးထားတယ်เนาะဒီနေရာမှာကျွန်တော်မပြောတော့ဘူးအဲ့တောင်ကြားရဲ့ထူးခြားချက်ပဲအဲ့တောင်ကြားရဲ့ထူးခြားချက်ကဒီဘက်တောင်ထိပ်နဲ့ဒီဘက်တောင်ထိပ်အဲ့ဒီတောင်ထိပ်တစ်ခုကိုတိုင်းလိုက်10မီတာအလျားတိုင်း10မီတာကြိုက်တဲ့နေရာတိုင်းဘယ်နေရာတိုင်းတယ်10မီတာกว่าတယ်ဟိုအောက်ခြေတည်းအဲ့ဒါကို तू ကမြင်တာအောင်ဥပမာဘယ်လိုပြရေးလဲဆိုတော့အင်မတန်မှအသားကောင်းတဲ့ထင်းလုံးတုံးကိုတဲ့အင်မတန်ထက်တဲ့ပစိန်တစ်ခုနဲ့အလျားခွဲလိုက်ရင်ဟက်ခနဲ့ဆိုပြီးတော့ညင်ညာကွဲသွားသလိုတောင်ကြားနှစ်ခုဟာအဲ့ဒီကိုကွဲပါတယ်ထိပ်ကတိုင်းရင်10မီတာအလျားတိုင်းရင်10မီတာအောက်ဆုံးကတိုင်းရင်10မီတာအဲ့တောင်ကြားရဲ့အောက်ခြေမှာကျတော့ तू ကအင်မတန်ရေစီးတန်တဲ့စံကြောင်းရှိအဲ့ဒါဒီတဲခွဲတောင်ကြားရဲ့အနေထားပေါ့အဲ့ဒီတောင်ကြီးမှာကျဆားတာကြတော့တောင်စိတ်တွေကျဆားပါတယ်တောင်စိတ်ကအပြင်အဆင်ကကျွန်တော်တို့ရက်ွက်ထမမြင်ရတဲ့စိတ်တွေနဲ့ဘာကွာလဲဆိုတော့အလုံးထည်ကြီးတယ်ပို့ပြီးတော့အထီရောအမောင်းဂျိုပါတယ်မုတ်စိတ်ဝေးတွေပါအဲ့ဒါတောင်စိတ်ကအသွင်ပြင်းဒါပေမဲ့အကြီးချင်းကြတော့ရက်ွက်ထဲကစိတ်တွေနဲ့အင်မတန်ကွာတယ်တောင်စိတ်တကောင်ဟာအထီးတကောင်ဟာခုံလို့ရှိရင်6မီတာခုံတယ်ဟာပေနဲ့မှန်းကြည့်ရင်3တက်တမ2နဲ့နှောက်ကြည့်ပါအနိစာဆို3နဲ့နှောက်ကြည့်ပါအထီးတကောင်ဟာ6မီတာခုံနိုင်တယ်အမတကောင်က6မီတာပတ်ဝန်းကျင်6မီတာမပြည့်တပြည့်ခုံနိုင်တယ်တီးတဲ့ပုံကောင်းတဲ့အည်သွေးရတယ်တခါခုံလိုက်တာနဲ့နောက်တခါဆက်ခုံမှုခွာလေးပဲကြစရာထောက်စရာနေရာမလိုပါဘူးတော့ခွာတနေရစာအမာပေါ်မှာခြေတော့တစ်ဖက်ထောင်းနိုင်ရင်ဆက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 ်ခုံလို့ရအဲ့တော့ကျွန်တော်တို့ဒီနေ့ discovery တို့ဘာလို့မှတစ်ခါတည်းတွေ့လိမ့်မယ်တောင်ကြားတစ်ခုကိုဇက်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 လို့ခုံပြသွားတာအဲ့တော့အဲ့ဒီတောင်စိတ်တွေကိုမြေပြင်ပေါ်မှာသာမုတ်ဆိုးတွေကတွေ့ပြီးတော့အမဲလဲရမယ်ဆိုရင်တိတ်မလွယ်ဘူးဒီကောင်နဲ့အခုံပြန်ကြော်လွားတိတ်ကောင်းအဲ့တနေ့ကျတော့အဲ့ဒီအသေးခွဲတောင်ကြီးမှာတောင်စိတ်တစ်တိုက်ကိုမုတ်ဆိုးတွေကတွေ့မိုးစိုးတွေတွေ့တဲ့အချိန်မိုးစိုးကောင်းဆောင်ကနည်းနည်းကောင်းရှိမြေပြင်မှာဆိုရင်တနားနဲ့ပြည့်ရင်လေလွယ်လွယ်နဲ့ပြည့်လို့ရမှာမဟုတ်ဘူးတဲ့အဲ့တော့ဒီဘက်တောင်ထိပ်ကိုရအောင်ငါတို့ညာတန်ပြေးပြီးတော့မောင်းတင်လိုက်သူ့တပည့်တွေနဲ့ခွေးတယ်အောက်ကနေညာတန်ပြေးပြီးတော့မောင်းတယ်တောင်စိတ်တွေတောင်ထိပ်ကိုရောက်တယ်တောင်ထိပ်ရောက်တာနဲ့အောက်ကနေပြီးတော့တနားတွေနဲ့ချိန်ထားလိုက်တယ်အဲ့တနားတွေနဲ့လည်းချိန်ထားလိုက်တော့ဒီဘက်တောင်ထိပ်ကိုလှမ်းကြည့်လိုက်တော့10မီတာခုံလုံးမြန်မှန်းကြည့်တော့တောင်စိတ်မကြီးတကောင်အောက်ကိုပြေးဆင်းဒိုင်းနဲ့ဆိုချက်ပြစ်ချတောင်စိတ်မကြီးဒေသွားတောင်စိတ်အသေးလေးတကောင်ကအောက်ဆင်းတနက်နဲ့ပြစ်တယ်ဆိုတာသိတော့ခိုဘက်ကိုတို့လိုလိုညာဆိုခုံလိုက်တာသူခုံနေတာ6မီတာတကယ်กว่า10မီတာဆိုတော့အလယ်မှာပြုတ်တယ်ရေထဲဝမ်းနေဆိုအတန်ကြားလိုက်ကြားတော့မှမိုးစိုးကောင်းဆောင်ကခေါင်းထဲမှာတခုဝင်သွားတယ်ဟာငါပြစ်နေတဲ့အချိန်မှာတဲ့အဲ့လိုကြောက်အားလန်းနဲ့တောင်စိတ်တွေခုံချလို့ရှိရင်ရေထဲမျောပျောက်တောင်စိတ်တွေတော်တော်များများဆုံးရှုံးလိမ့်မယ်မပြစ်သေးဘူးကွာဆိုပြီးတော့မှသူ့တပည့်3ယောက်တော့မင်းတို့အောက်ပြန်ဆင်းအောက်ပြန်ဆင်းပြီးတော့တောင်ကြီးရောက်မှနော်ဆန်းကြောင်းကိုရောက်လို့ရှိရင်အချက်ပြတဲ့ခရမဟုတ်လိုက်အဲ့ချိန်ကျတော့မှမင်းတို့ရောက်ပြီဆိုမှငါတို့ပြစ်မယ်ငါတို့ပြစ်လို့ကြောက်ပြီးခုံချတဲ့တောင်စိတ်တွေကိုရေထဲမျောမကွာမင်းတို့ကဆယ်ထားဆိုပြီးတော့တပည့်3ယောက်ပြန်လွှတ်လိုက်လွှတ်လိုက်ပြီးတော့တောင်စိတ်တွေကိုတနတ်တင်ချိန်ထားတယ်တောင်စိတ်တွေအကုန်လုံးကပြာခတ်ပြီးတော့ခုပဲလဲကူလို့မရအောက်လဲဆင်းလို့မရအချက်တည်းတွေ့နေတယ်အဲ့ဒီချိန်မှာတောင်စိတ်ကြီးတကောင်ဟာကောင်းငင်မော့ကြည့်လိုက်ဒီဘက်တောင်ထိပ်ကိုလှမ်းမြှော်လိုက်တယ်ဒီဒီငြိမ်ငြိမ်ပဲရှိနေတာကိုတွေ့တယ်အဲ့တော့တပည့်တွေကမော်စိုးကောင်းဆောင်မေးဆရာကြီးဘာဖြစ်လို့အဲ့ဒီတောင်စိတ်ကြီးကပြာပြာခတ်မနေတာလဲဟာအဲ့ဒါဒီတောင်စိတ်တစ်ဖွဲ့လုံးရဲ့ခေါင်းဆောင်ဖြစ်နေပြီသူတောင်စိတ်တွေလွတ်မြောက်လွတ်မြောက်ကြောင်းကိုစဉ်းစားနေတာတူတယ်တဲ့အဲ့ပြောတဲ့စကားအဆုံးပါပဲတောင်စိတ်ကြီးကောင်းငင်မော့ကြည့်ပြီးတော့အင်မတန်လေးနဲ့တည်ကြည်တဲ့အတန်ကြီးကိုပေးလိုက်တယ်။အဲ့ပေးလိုက်တဲ့အတန်ဆုံးပါပဲ။ပြာရခက်ပြီးတော့ရောက်ရခန့်တယ်ခုနတောင်စိတ်တွေအကုန်လုံးခိုးဘက်တစုဒီဘက်တစုတန်းစီပြီးတော့ရှက်ပြီးသားဖြစ်သွားတယ်။ဟာမုံဆိုးတွေနားမလဲဘူး။ဟာသူ့ဆရာကိုမေးပြန်တယ်။ဟာဆရာဘာဖြစ်လို့ခိုးဘက်တစုဒီဘက်တစုရက်တာလဲ။မုံဆိုးဆရာလုံးတဲ့မုံဆိုးကလည်းဟာငါလည်းမသိဘူးခဏနေတော့ဒါပေမဲ့မင်းတို့တခြားကြည့်ရက်တာတော့မှဒီဘက်မှာအသက်ကြီးတဲ့တောင်စိတ်ဒီဘက်မှာအသက်ငယ်တဲ့တောင်စိတ်တနည်းအားဖြင့်ပြောရင်တပည့်ကမျိုးဆက်ဟာတပည့်ကမျိုးဆက်တဲ့ဘာဆက်လုံးလဲဆက်ကြည့်အဲ့ချိန်မှာမျိုးဆက်တဲ့နဲ့မျိုးဆက်ဟောင်းအတန်းနှစ်တန်းရဲ့ကြားထဲမှာခုနကခေါင်းဆောင်တောင်စိတ်ကြီးကလူလာခတ်ပြီးဟိုဘက်ရှော့ဒီဘက်ရှော့
မျိုးဆက်သက်တောင်ဆက်ကလေးနှစ်ကောင်နားရောက်တော့ရက်ပြီးတော့စိုက်ကြည့်သူကြည့်ခံလဲရတဲ့တောင်ဆက်ကလေးနှစ်ကောင်ချက်ချင်းတန်းနဲ့နဲ့ထွက်ပြီးတော့ဒီဘက်ကမျိုးဆက်ဟောင်းတောင်ဆက်ကြီးစုကိုဝင်ပေါင်းလိုက်မုံဆိုးကောင်းဆောင်သူတို့ရဲ့ပြောတယ်မင်းတို့တရားကြည်စမ်းအဲ့ဒီတောင်ဆက်ကလေးနှစ်ကောင်ဒီဘက်ကိုလည်းရောက်တော့ခိုးဘက်နဲ့ဒီဘက်အရေးအတွက်တူသွားပြီအရေးအတွက်ညှိနေတယ်ဘာလို့မလို့လဲစိုက်ကြည့်အဲ့ဒီချိန်မှာပဲကောင်းတော့တောင်ဆက်ကြီးကောင်းကင်ကိုမော့ပြီးရောနောက်တစ်ခါအတန်ပြေးလိုက်တယ်သူအတန်လဲဆုံးရောဒီဘက်ကအသက်ကြီးတဲ့မျိုးဆက်ဟောင်းတောင်ဆက်တကောဒီဘက်ကအသက်ငယ်တဲ့မျိုးဆက်တောင်ဆက်တကောနှစ်ကောင်အချိန်နဲ့ပြေးထွက်အဲ့ဒီအသေးခွဲတောင်ထိပ်စီကိုဒီလိုမြားဥဒရံဆုံးအောင်ပြေးပါလေပါမြားဥဒရံလဲဆုံးရောအသက်ငယ်တဲ့တောင်ဆက်ကစခုန်လိုက်တယ်စကံမိုင်းတွင်းမှာပဲအသက်ကြီးတဲ့မျိုးဆက်ဟောင်းတောင်ဆက်ကြီးခုန်လိုက်တယ်အဲ့ဒီမြင်ဝင်းကိုမြင်လဲရတဲ့မုတ်ဆိုးတဲ့အကုန်လုံးရဲ့အတွေ့အကြုံမှာကြည်စမ်းသူတို့ခေါင်းဆောင်ကတနတ်နဲ့တော့ပြစ်မခံနဲ့မင်းတို့ခုံချလို့အမိတ်ပေးလိုက်မယ်တကောင်နဲ့ခုံမချရင်နှစ်ကောင်တွဲခုံချခွာအဲ့ဒီအမိတ်ဖြစ်နိုင်တယ်ခေါင်းစဉ်ခေါင်းစဉ်ကိုပြန်ဖမ်းတာနော် 2x2 နှစ်ကောင်တစ်တွဲနှစ်ကောင်တစ်တွဲဒါပေမဲ့မြင်လိုက်ရတဲ့မြင်ကွင်းဟာသူတို့အတွင်းနဲ့လုံးဝကြီးဆန့်ကျင်ပဲဖြစ်နေပါတယ်ပထမစားခုန်လိုက်တဲ့မျိုးဆက်တောင်ဆက်ကလေး6မီတာกว่ามาအောက်ကိုပြုတ်ကြ။အဲ့ပြုတ်ကြလာတဲ့အချိန်မှာပဲ second ဘိုင်းအတွင်းနောက်ကခုန်လိုက်တဲ့တောင်ဆက်ကြီးခေါင်းထိုးပြီးလိုက်။အဲ့ဒီခေါင်းပေါ်ကိုနင်းပြီးတော့မျိုးဆက်တောင်ဆက်ကလေးနောက်တစ်ဆင့်တက်ခုန်လိုက်တာဒီဘက်ကအသေးခွဲတောင်ထိပ်ကိုရှောက်သွားပါပြီ။10မီတာအကွာကိုတစ်ချက်သက်ခုန်မရတဲ့အတွက်နှစ်ဆင့်ခုန်လိုက်ပါပြီ။ခိုးဘက်ကိုရောက်သွားတဲ့တောင်ဆက်ကလေးငါရောက်ချင်တဲ့နေရာရောက်ပြီတနည်းအားဖြင့်ပြောရင်ငါသေတွင်းကလွတ်ပြီငါရောက်ချင်တဲ့နေမည်အတ္တတစ်ခုကိုရောက်ပြီလို့အားရဝမ်းသာကြွေးကြော်လိုက်တဲ့အတန်နဲ့အတူတူပဲခေါင်းကိုဆောက်နှင်းခံရတဲ့မျိုးဆက်ဟောင်းတောင်ဆိတ်ကြီးအရှိန်နဲ့စံချောင်းလေးကိုကြာသွားပါဘွမ်းနဲ့ဆိုအတန်ပြားလိုက်ရကြည့်နေတော့မှပဲဒီဘက်ကမျိုးဆက်ဟောင်းတကောင်ဒီဘက်ကမျိုးဆက်သက်တကောင်မျိုးဆက်သက်တကောင်တကောင်တကောင်လွတ်မြောက်ဖို့မျိုးဆက်ဟောင်းတကောင်တကောင်အသက်ပေးသွားတယ်မိုးဆိုးတွေကြည့်နေနားလည်လိုက်တယ်ကြည်စမ်းလူတွေတောင်မှလုံနိုင်ခဲ့တဲ့ကိစ္စတစ်ခုသင်္ကန်းစာရှိရပေးသွားတယ်သူတို့မျိုးဆက်သက်တွေနေရာရဖို့သူတို့မျိုးဆက်သက်တွေကောင်းရာအရက်ကိုရောက်ဖို့မျိုးဆက်ဟောင်းနေတကောင်တကောင်ငါတို့အသက်တွေကိုဆက်ပြီးတော့အဲ့ဒီအပေါ်ကမင်းတို့နင်းပြီးတော့ရှောက်ကြအဲ့ဒီလိုမရဏဒရာခင်းပြေးသွားတာပါလားလို့မိုးဆိုးတွေနားလည်လိုက်တယ်အဲ့ဒီအချိန်မှာပဲစံချောင်းကိုလွှတ်လိုက်တယ်အောက်ကမိုးဆိုးတွေကအချက်ပေးခရမှုတ်လိုက်ပြစ်ချင်ပြစ်ပါတော့ကျွန်တော်တို့ရောက်ပြီအဲ့ဒီအချိန်မှာကြည့်လိုက်တဲ့အချိန်မှာတောင်ဆိတ်တွေမရှိတော့ဘူးမျိုးဆက်တောင်ဆိတ်တွေနေရာတိတ်ကိုရောက်သွားသလိုမျိုးဆက်ဟောင်းတောင်ဆိတ်ကြီးတွေအတက်ကိုတရာခင်းပြီးတော့သူရဲကောင်းတွေဖြစ်သွားကြပြီအဲ့ဒီချိန်မှာခေါင်းဆောင်တောင်ဆိတ်ကြီးတစ်ခေါက်နဲ့ကြံတော့အဲ့ကြံတဲ့ခေါင်းဆောင်တောင်ဆိတ်ကြီးကမုတ်ဆိုးခေါင်းဆောင်စီကိုတလန်းချင်းတလန်းချင်းရှောက်အနားရောက်လာတဲ့တောင်ဆိတ်ကြီးကိုမုတ်ဆိုးခေါင်းဆောင်ကကြောက်ပြီးတော့တနတ်နဲ့နှစ်ချက်ဆက်ပြလိုက်ပါတန်တန်ဆိုရအတန်နဲ့တူအဲ့ဒီတောင်ဆိတ်ကြီးရင်မှတ်မှာတွေးတယ်ရဲကနေဖြာထွက်သွားပါတယ်ရိုင်သွားပါတယ်လဲကျမသွားပါဘူးအဲ့ဒီမြင်ဝင်းကိုကြည့်ပြီးတော့မုတ်ဆိုးကောင်းဆောင်တွေးလိုက်တယ်ဘယ်လဲမှာလဲသူရဲကောင်းလေတဲ့ဘယ်သူရဲကောင်းမှာဘုံဘုံလဲတယ်ဆိုတာမရှိဘူးမတကားရိုင်ုံတော့ပဲရိုင်တတ်တာပဲမိုးဆိုးတွေးလိုက်တာအဲ့ဒီအတွေးဝင်လိုက်တာနဲ့အဲ့ဒီသူရဲကောင်းတောင်ဆိတ်ကြီးကိုတတ္တရာမြောက်ခလုတ်နှိပ်ဖို့ခင်ဗျာသူ့မှာမရှိတော့ဘူးအဲ့ချိန်မှာတောင်ဆိတ်ကြီးသူ့ကိုကြည့်ပြီးတော့နောက်လှည့်ပြီးတော့သူ့နဲ့ဝေးရအောင်တလန်းစီလန်းထွက်သွားတယ်အဲ့ထွက်သွားတဲ့တောင်ဆိတ်ကြီးကိုနောက်ကနေငေးကြည့်ရင်ရနေပြီသူ့မြင်ခွင့်ကနေတောင်ဆိတ်ကြီးပျောက်အဲ့ဒီချိန်မှာလည်းအတွေးတစ်ခုဝင်လိုက်တယ်ကြည်စမ်းနဲ့အဲ့ဒီတောင်ဆိတ်ကြီးငါမမြင်ရတော့ဘူးပျောက်သွားပြီမရှိတော့ငါမြင်ဝင်ကပျောက်သွားတဲ့တောင်ဆိတ်ငါနှလုံးသားထဲကတော့ငါသိမှပဲပျောက်တော့မှာပဲ။ဗ
把皮肉捏碎，都也干不，别都也干嘛？卤的也面为个表带，卤的那龙拿来个没吃得饱。哎，卤对比的吃嘛，都对的哟。给，当时的啊，俺卤的没卤奶奶，啊卤的苦，卤表多味。都说没有说自己高雅高教。啊，对，有些好呢啊，没得那得大哦，肯定多家的。哎呦，俺说都说公平的，你呢？那别说嘛，当时的我没么来得哦，偏多吧的。哎啦，这有那样啊，丢晒一晒，一个的，那我走走来吧。哎，我走来，哈，那正好说说话，实的不叫我山路，正好那样我吃的，你吃得起，那。朝鲜兄弟，那个南宋也肯提，那延安当阿面、阿赞里面、阿龙哈，这种路，一里路、大路，这种路要钱的，一个小数，他肯别多家吧？啊，大地这边，这种表皮表，哎着，南宋这边，这种表情呐，这种这那一皮肤，那那路啊的，喏，这那一上面的楼梯，这种表白的，喏，这种不留小家门，哦，多少路这个，他肯别来。都是他肯比的宝嘛，这种不留大家，不留小家。这个路虽表面说的行了，底子干的下来，这种些这种泥泥牛，表达的下来，这种路板南样，这种路不留大们。哎了，板南是哪里哦？这种嘛的啊，老从表官西街嘛西边了没？喏，这嘛这种的板南里有了，这种表皮的，这种路嘛西的板南啊，山公样样。落来就交代了，他记了。哎，落来交代嘛，有他的杀的哈。这种南安的板南，这种南安的那个，他落来，这种的那阿三奶奶来生了。第家送到的阿三，你刚上你的工农啊，第送别吃的呢，第阿三你第落来交代了，写给他了。第门里嘛写的，这种。十月十日来嘛，别做了。龙眼人，那恁冬天老家下雨这样，都没呢嘛。哎，你落来也照单啊，烧古皮了，围在天嘛。这种时候也是要来的，要来的你也烧皮了。这种来啊，单位接啊，地长我这种拆皮了，拆皮了，不要吧。我等么家子一个俺了，别都去家呢嘛。啊，这种呢没事皮的，也是在过年初啊。哎嘛，这不你话多也比哎啥的，比上比都去嘛，上嘛热了，加吧，我今朝没怕的。哎嘛，阿弟个，今朝表现呐，哎你嘛热个啦哈，今朝那个等你把皮穿嘞，今朝办那个办嘞是吧？哎嘛，包完嘞，哎嘛，今秋皮今朝表办了，都话了洗啥单呢？热啥路？啥单呢？呢，为我话小亏得吧？那今朝时间呢？今朝表么？那么的都把热啥路？今朝都一那个呢？今朝都一那个买皮鞋呢？你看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 这等这块来个到了个，就跟我瞧，也有半山阿多，阿梅山这些面么好，招待嘛爱得意了咯。但要听下来么白目，这等这块来么白目啥意思？比如嘛多，阿拉后年呢还来要来，这老多年年呢，这老多年年呢这些面子，这从招待个到了个，这等这块来个到了个。就跟我求西门看鬼阿多也蛮好，把他妈的讲啊，没办法，比如没办法的么好，都罗得要这样，得等着我这样来呗。就跟要没西门啊，哎，那张牌比如咪啊，这种啊，这种咪太太表话嘞，这种谁来洗的我呢？哎，开个了洗就嘛洗嘛，这种，哎啦，少办的几路样，这种我偏头比较他偏路样，偏来路行，不偏走方面。这种人应该呢，这种人应该买必须买对，
မြင့်တိဥရာလူကမှပိုင်ဆိုင်အပ်တော့အရာများမဟုတ်ဥတိုင်းဥတိုင်းမပိုင်ဘူးဆိုတာလည်းထည့်ရေးလိုက်ပို့ပြည့်စုံပါမအခုကြတော့ဥဝင်ပိုင်နေပါလေဖြစ်ဖြစ်နေလို့အဲ့ဒါလေးပါထည့်ရေးလိုက်ရင်ပို့ပြီးတော့ပြည့်စုံသွားတာပေါ့နော်နောက်ဆုံးကြတော့အဖြစ်ပြေးသွားတယ်ပဲဘာပြေးပါဆိုပိုင်ရှင်ကဘယ်သူလဲဆိုတာအဖြစ်ပြေးသွားတယ်ကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့နိုင်ငံပိုင်ပစ္စည်းဝါဝါတို့ဒီကျွန်တော်တို့နိုင်ငံအတွင်းမိတင်းနေထိုင်ကြကုန်တော့ရက်ဝင်းရက်နေမိတင်းရက်ဒေသကမဆိုပြည်သူအများစုကသာပိုင်ဆိုင်အပ်တော့အရာများဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာနော်ဟိုတရုတ်ဘက်ကိုရောက်ရောက်နေတဲ့တစ်တရားလဲကျွန်တော်တို့တစ်တယ်နော်ဟိုမြစ်ဆုံလုံးမယ်ဆိုရင်မြစ်ကြီးကလဲကျွန်တော်တို့မြစ်ကြီးအဲ့ဒါကျွန်တော်တို့ကသိဖို့ရည်ကြီးတယ်တခါလေကြတော့ဗျာလူကအဲ့ဒါငါပိုင်နေกว่าဆိုတော့သိမှကိုပိုင်မှန်းသိမှကိုနှမျောတာကိုပိုင်မှန်းသိမှကိုနာတတ်တာအဲ့တော့ကျွန်တော်တို့နိုင်ငံနဲ့ပတ်သက်တဲ့အရာမှန်သမျှမူလပိုင်ရှင်ဟာကျွန်တော်တို့ပြည်သူတွေပဲဒါတစ်ချက်သိရမယ်နောက်နှစ်ချက်ကြတော့ကျွန်တော်တို့2015နဲ့ငွေဆိုင်သွားလိမ့်မယ်ဗျာတော့ဘာရေးထားလဲဆိုတော့ကျွန်တော်တို့နိုင်ငံတည်အများပြည်သူလူထုကရွေးချယ်တင်မြှောက်အပ်သောသမတအုပ်ချုပ်သည့်နိုင်ငံဖြစ်ဒါလေးထပ်ပြောသတိထားပါနော်သူရေးထားတာအများပြည်သူလူထုကရွေးချယ်တင်မြှောက်အပ်သောသမတအဲ့ကျွန်တော်တို့က2015တွင်အတိုင်ရေးကြည့်ပါဒီစာကြောင်းပါနော်အဲ့ဒီထဲမှာမပါတဲ့ဗျာအများပြည်သူလူထုကရွေးချယ်တင်မြှောက်အပ်သောသမတဆိုဒီမှာမဲခွေးတော်လည်းကောင်းမဲလေရွေးတော်လည်းကောင်းကြိုတင်မဲများရရွေးတော်လည်းကောင်းတက်လာတော့သမတမဟုတ်အဲ့ဒီအတိတ်ပဲရပါဘူးဒါ2015ကျွန်တော်မှတာဝန်ရှိတယ်အဲ့တော့နောက်ဆုံးမှ solution ကိုပေးပါတယ်ကျွန်တော်တို့နိုင်ငံရဲ့ပြဿနာအဝဝကိုဖြေရှင်းရမယ်ဖြေရှင်းချက်ကိုအဲ့ကြောက်တယ်မှာနောက်ဆုံးဘယ်လိုရေးထားကြတော့ကျွန်တော်တို့နိုင်ငံတွင်ရှိသည့်ကိစ္စအဝဝတို့ကိုတဲ့အများပြည်သူလူထု၏ဆန္ဒသာလျှင်အဓိကထား၍ဆုံးပြတ်အပ်တော့နိုင်ငံဖြစ်ရအောင်အဲ့တော့အဲ့ဒီနှစ်ကြောင်းပဲနော်အများပြည်သူလူထုရွေးချယ်တင်မောက်တဲ့သမတကအုပ်ချုပ်တယ်ဘယ်ကိစ္စမဆိုအများပြည်သူလူထုရဲ့ဆန္ဒသာလျှင်အဓိကထားဆုံးပြတ်ရမယ်အဲ့ဒီနှစ်ခုဟာအဲ့ဒီအဲမှာမပါတဲ့စက္ကလုံတစ်လုံးကိုကိုစားပြုအဲ့စက္ကလုံကဒီမိုကရေစီပါပြောချင်တာပြောချင်တာကျွန်တော်လွတ်လပ်ရေးရကြတယ်ကလွတ်လပ်ရေးကြောက်တိုင်တာကျွန်တော်တို့အန်တီမပန်းနေဟာဒီမိုကရေစီဆိုတာပါထားပါအဲကောင်းပြီเนาะကျွန်တော်ဒီဘက်မှာရတဲ့10မိနစ်လောက်ကိုကျွန်တော်ဘယ်လိုသွားကြမလဲဆိုတာလေးကိုเนาะကျွန်တော်ပြောပါမယ်တူတူတုတ်တုတ်ပြောမယ်ဆိုရင်တော့เนาะအဲ့ဒါလေးကိုကျွန်တော်ဘာလို့ပြောချင်စင်ပေါက်လာလဲဆိုတော့ကျွန်တော်ဖတ်ရတဲ့ဒီလင်းယုံငှက်တည်းရဲ့အကြောင်းအဲ့လင်းယုံငှက်တည်းရဲ့အကြောင်းဖတ်ရင်ကျွန်တော်တို့ပန်းနေကိုသွားတဲ့အချိန်မှာတတိရှိတဲ့လင်းယုံငှက်တေလို့တွားရမယ်ဆိုတာကိုကျွန်တော်ပြောချက်အဲ့တော့တတိရှိတဲ့လင်းယုံငှက်နဲ့တတိမရှိတဲ့လင်းယုံငှက်ဘာကွာလဲကွာလို့မေးကျွန်တော်ပြောပြပါမယ်လင်းယုံအကြောင်းကျွန်တော်နည်းနည်းပြောပါမယ်လင်းယုံမှာထူးခြားချက်နံပါတ်1ထူးခြားချက်ကမျက်လုံးမှာလင်းယုံရဲ့မျက်လုံးလင်းယုံရဲ့မျက်လုံးကဘယ်လောက်ထူးခြားလဲဆိုနေကိုစူးစိုက်ပြီးတော့ကြည့်ရဲနေနဲ့နေကိုမမိတ်မတုံစူးစိုက်ပြီးကြည့်နိုင်တဲ့မျက်လုံးလင်းယုံမှာရှိအဲ့ဒါကြောင့်ဟိုအမြင့်ဆုံးကောင်းငင်ကနေပြီးတော့ရေထဲကငါးကိုလှမ်းမြင်လိုက်သူ့မျက်လုံးအဲ့လောက်တောက်နံပါတ်1လင်းယုံမှာလှန်ကဲ့သို့ချုံမြတဲ့နှုတ်သီးရှိသူ့နှုတ်သီးဟာနော်လှန်တစ်ချောင်းပမာချုံမြနံပါတ်3ကလင်းယုံရဲ့ခြေသေးအဲ့ဒီခြေသေးတွေဟာအင်မတန်ထက်မြက်တဲ့ဓာသွားတွေလိုပဲပြတ်ရှာငှက်တည်းထဲမှာမုံတိုင်းကိုမကြောက်တဲ့ငှက်နှစ်မျိုးပဲရှိတယ်။ဒါအလုံးသိတဲ့အတိုင်းတစ်မျိုးကဇင်ရောနောက်တစ်မျိုးကအဲ့ဒီလင်းရောမုံတိုင်းလာရင်တင်းရောဟာတိတ်ပျော့တယ်။ဘာလို့ပျော့လဲဆိုရင် तू ကအဲ့မုံတိုင်းကြားထဲမှာ तू ဝင်သွားပြီးတော့ကျွန်တော်တို့လူတွေကန်းစက်မှာလှိုင်းစည်းတယ်မုံတိုင်းကိုအတောင်ကိုအလိုက်တဲ့ရှော့ပြီးတော့လှိုင်းစည်းတိတ်နေပုံမှာမုံတိုင်းကပင့်တင်လိုက်တိတ်နေပုံမှာလှိုင်းစည်းလိုက်တိတ်ပျော့တယ်မုံတိုင်းကိုမကြောက်တဲ့ငှက်လင်းရောအဲ့ဒီလင်းရောရဲ့နောက်ထူးခြားချက်တစ်ချက်ကအစာအတော့ကိုဘယ်တော့မှတက်ကိုင်းပေါ်မှာနားမစားဘူးမြစ်ထဲကငါးတကောင်ကိုခြေထောက်နဲ့ကုတ်ပြီးဖဲလိုက်တယ်ပြန်တက်သွားတယ်လမ်းမှာနေမယ်နှုတ်သီးနဲ့ခြေထောက်နဲ့ကုတ်ထားတာကိုနှုတ်သီးနဲ့ဖဲ့ပြီးစားတယ်အင်မတန်တတ်တိကောင်းပြီးတော့အင်မတန်ရဲရင်ထက်မြက်တဲ့ငှက်တွေဒီမပြုတ်အမေရိကန်နိုင်ငံမှာ
ကာကွယ်ရေးဝန်ကြီးဌာနရဲ့တစိမ့်ဟာလင်းယုံသူတို့ယူထားပါတယ်သူတို့လူမျိုးကိုလည်းကျွန်တော်လူမျိုးကိုကျွန်တော်တို့ကဒေါင်းလို့ပြောသလိုအမေရိကန်တွေကသူတို့လူမျိုးလင်းယုံပြောအဲ့တော့တိတ်စိတ်ဝင်စားရကောင်းတာအဲ့ဒီလောက်ထင်တိုင်းကျဲပြီးတော့ထင်တိုင်းလုံနိုင်တဲ့လင်းယုံနဲ့တတန်80အထိရှိအဲ့တတန်80ရှိတဲ့လင်းယုံနဲ့ကအလှည့်အပြောင်းတိတ်စိတ်ဝင်စားဖို့ကောင်းတယ်နှစ်40အထိပဲအခုနလိုသူရဲကောင်းလို့ညင်းနေတယ်ဗျာနှစ်40လဲပြည့်ရောလင်းယုံနှစ်ပိုင်းကွဲသွားပြီတတိရှိတဲ့လင်းယုံနဲ့တတိမရှိတဲ့လင်းယုံနှစ်ပိုင်းကွဲသွားပြီအဲ့ဒီမှာနှစ်30ကိုနေမလားသိမလားသူစဉ်းစားကျွန်တော်တို့ဒီနေ့စိတ်ခေါ်နေတဲ့အတိုင်းပဲအပြောင်းလဲတစ်ခုကိုကျွန်တော်တို့လုပ်မလားမလုပ်ဘူးလားလုပ်ရင်နော်နှစ်ခုရင်ဆိုင်ရမယ်တစ်ခုကနာကျင်မှုနဲ့အခက်အခဲအဲ့ဒီနာကျင်မှုနဲ့အခက်အခဲကအပြောင်းလဲကိုဝိယုံတစ်ခုလိုခြုံပေးလိုက်တယ်အဲ့ဒီဝိယုံဟာနာကျင်မှုနဲ့အခက်အခဲဆိုတော့ဝိယုံဟာအပြောင်းလဲဆိုတဲ့အောင်မြင်စီကိုပြန်တန်းသွားလိုက်ဒါပေမဲ့အဲ့ဒီနာကျင်မှုနဲ့အခက်အခဲကိုရင်ဆိုင်မလားမရင်ဆိုင်ဘူးလားနှစ်ပိုင်းကွဲသွားတယ်ဘာဖြစ်လို့လဲဆိုတော့အသက်40လဲရှိရောလင်းယုံနေမှာရင်ဘက်ကအမွေးတွေထူလာပြီအမွေးတွေအမွေးတွေအများကြီးဖြစ်လာပြန်အဲ့ဒီအမွေးတွေဟာလေထဲမှာလင်းလင်းမြန်မြန်မပြန့်နိုင်တော့ဘူးမုံတိုင်းကိုမစီးနိုင်တော့ဘူးအမွေးတွေတော့လှမ်းလို့ထပ်ပြတ်ပါတယ်ဆိုတော့နှုတ်သီးအဲ့ဒီနှုတ်သီးကြီးကရှည်ပြီးတော့ကောက်လာကောက်လာတဲ့အချိန်မှာသူ့ဟာအားပြော့ထိုးလို့စိတ်လို့မရတော့ခြေသေးတွေနှစ်40ကျော်တဲ့အချိန်မှာရှည်ထွက်ပြီးတော့ပျော့ပြဲပြဲဖြစ်တယ်အောက်ကိုဓာတ်လို့မပြတ်ရှာအဲ့ချေကြတော့ဘာဖြစ်လဲဆိုတော့အဲ့ဒီလင်းယုံအစာရှာဖို့ခက်ပါတယ်ဒါပေမဲ့လင်းယုံရဲ့တဘာဝပေးထားတဲ့အခွင့်အရေးက9လတိတိအစာမစားဘဲနေလို့ရတယ်အဲ့တော့9လနေပြီးရင်သိမလားဆက်နေမလားဒီမှာနှစ်ပိုင်းကျွဲသွားသိမယ်ဆိုတော့လင်းယုံကြီးဘယ်လိုသိလဲဆိုတော့သိပုံသိနည်းကျွန်တော်ပြောပြတချို့က9လပြည့်လို့အစာငတ်ခံပြီးတော့တော့မသေးတော့ဘူးကွာဆိုပြီးကိုအပေါ်ကနေပြီးတော့အတောင်ကိုရုပ်ပြီးတော့အခုဒုံးဆိုပြစ်ချလိုက်ပြီးတော့ရင်ပတ်နဲ့မြေကြီးနဲ့ရိုက်လိုက်ပြီးတော့အသေးခံသွားတာဆိုဆိုင်ကတချို့လင်းယုံတွေက9လအထိနေပြီးတော့အစားမရှိတော့ငတ်ပြီးသေးအဲ့ငတ်သေးတဲ့လင်းယုံတွေမှာဘလိုနည်းနဲ့သေလဲဆိုတော့တချို့သေပုံသေနည်းနော်တောဆန်နားမှာရှိတဲ့ရွာတွေကိုဝင်ပြီးကြက်ကိုဝင်ဆွဲတာကြက်ကိုဝင်ဆွဲတော့ရွာတွေကခွေးတွေကတ်တလောက်တက်တိကောင်းတဲ့လင်းယုံခွေးကတ်ခံပြီးသေရအဲ့တော့ဒါတွေ့တဲ့လင်းယုံလေမသေးဘူးကွာနေမယ်ဆိုတော့ဝင်လင်းယုံအဲ့နေမယ်ဆိုတော့လင်းယုံဘာလုပ်အောင်လဲဆိုတော့စောစောကျွန်တော်ပြောတယ်နာကျင်မှုနဲ့အခက်အခဲကိုရင်ဆိုင်ရတော့သူတို့ဘာစားလုပ်လဲဆိုတော့အဲ့ဒီလိုလဲဖြစ်လာအောင်အမြင့်ဆုံးတောင်ထဲကိုရွေးပြီးတော့သူတို့ပြန်တက်ပြန်တက်ပြီးတော့အဲ့ဒီအမြင့်ဆုံးတောင်ထဲမှာအတိုက်တစ်ခုကိုဆောက်အဲ့ဒီအတိုက်ဟာ9လတိတိနေနေဟုတ်တဲ့အတိုက်ဆောက်အဲ့9လအတွင်းသူအစာငတ်ခံနေတဲ့9လအတွင်းဒီအတိုင်းထဲကနေဘယ်မှမထွက်ဘူး။ဒါပေမဲ့ဒီတိုင်းနေလို့မရဘူး။နံပါတ်1ဘာစလောက်ရမလဲဆိုတော့အဲ့ဒီအတိုက်ထဲရောက်တာနဲ့အဲ့ဒီကြောက်တောင်ရဲ့နာရန်ကိုအတုံးမတဲ့တော့တဲ့နှုတ်သီးဟောင်းကြီးကိုရိုက်ချိုးပြ။အဲ့ဒီနှုတ်သီးကိုကြောက်ပြားကြောက်ချက်တွေနဲ့တိုက်ချုပ်ပြီးတော့ရိုက်ချိုးပလောက်နာမလဲသူကြံထွက်ကိုယ့်နှုတ်သီးကိုကိုယ်ရိုက်ချိုးရတာနော်။ပြောချင်တာကเนาะကျွန်တော်တို့ဒီကနေ့ရင်ဆိုင်နေရတဲ့အဟောင်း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 နေအဲ့ဓာတွေကိုကျွန်တော်တို့အဲ့ဒီနှုတ်ပြီးအဟောင်းကြီးကိုရိုက်ချိုးသလိုကျွန်တော်တို့ချိုးမှလာချိုးရင်းမှလာချိုးမှကျွန်တော်နေမဲ့ဂက်ကိုရောက်ဒီနှုတ်ပြီးအဟောင်းကြီးသုံးမရတာကြီးဘိုးလိုဖလက်ကြီးကိုဒီတိုင်းခင်တွင်နေမယ်ဆိုရင်ကျွန်တော်တို့သေတဲ့အထက်မှာပါသွားလိမ့်နေခြင်းလဲဆိုရင်ပထမဆုံးနှုတ်ပြီးကိုရိုက်ချိုးတယ်တုတ်ပြီးကိုရိုက်ချွင်းချွင်းချွင်းနေရင်းငါရဲလောက်ကြတော့အဲ့နှုတ်သီးကြီးကသွေးတွေတဆက်ဆက်နဲ့အကုန်လုံးနှုတ်သီးပြုတ်ထွက်သွားပြုတ်ထွက်သွားပြီးတော့နှုတ်သီးနုနုလေးကျန်ခဲ့တာအဲ့ကျန်ခဲ့တဲ့နှုတ်သီးနုနုလေးအတနုတက်ပြီးတော့ပြန်ချွန်ထွက်လာအောင်ငှက်ဟာအတိုက်ထဲမှာငင်းငင်းလေးနေရပေါက်နာကလေးနော်ကိုယ်ခန္ဓာနဲ့တဆက်တည်းရှိတဲ့ဒီနှုတ်သီးကိုကိုရိုက်ချိုးချိုးပြီးတော့မှအဲ့ပြန်ထွက်လာတဲ့နုနုလေးကပြန်လဲထွက်လာအောင်အဲ့နှုတ်သီးကတကယ်မွေးစားကနှုတ်သီးလိုတကယ်ကိုတန်တန်မာမာတထမင်းမြေနှုတ်သီးစရသွားအဲ့နှုတ်သီးရပြီဆိုရင်မပြီးသေးဘူးနှုတ်သီးရတော့မှတကူလုံးထုတ်ထက်နေတဲ့လိုရမပြန့်နိုင်တဲ့အမွေးဟောင်းတွေကို
အတောင်ဟောင်းနေပြီ။အဲ့နှုတ်သီးနဲ့ဆွန့်နှုတ်ကိုခန္ဓာကိုယ်ဘဝအမွေးလေးအတောင်တွေကိုဆွန့်နှုတ်တဲ့အချိန်မှာခုနလိုပဲသွေးစိမ့်ချစ်ချင်းထွက်အောင်နာတယ်။အနာခံပြီးနှုတ်ကျွန်တော်ပြောခဲ့တဲ့နာကျင်မှုနဲ့ဒုက္ခအဲ့ဒါတွေကိုဘသူကဖန်နေတာလဲကိုကိုယ်တိုင်ဖန်နေရတယ်ဘာလို့ဖန်နေတာလဲပြောင်းလဲခြင်းဘာလို့ပြောင်းလဲခြင်းလားလဲဆက်နေခြင်းလို့အမွေးတွေကုန်သွားပြီကုန်သွားတဲ့အချိန်မှာအမွေးနုတွေထွက်အဲ့ဒီအချိန်မှာနောက်ဆုံးကြံတဲ့ခြေသေးအဲ့ဒီခြေသေးတွေကိုလည်းနှုတ်သီးနဲ့ပေါက်ကြောက်ဆောင်နဲ့တိုက်ပြီးခြေသေးတွေအကုန်လုံးကျွတ်တော်အောင်လှုပ်လိုက်ပြီးတဲ့အချိန်မှာအဲ့ဒီလင်းရုံဟာလူမမာတကောင်လုံးငါးလလုံးလုံးအတိုက်ထဲမှာနော်တွေးတန်တရေရင်နဲ့ဒုက္ခခံအဲ့ဒီနာကျင်မှုနဲ့ဆင်းရဲဒုက္ခကိုခံပြီးတဲ့အချိန်မှာတော့ငါးလပြည့်တဲ့အချိန်မှာဒီလင်းရုံဟာအတိုက်ထဲကနေပြန်သွားလိုက်ငကိုအတိုင်းမုံတိုင်းကိုကြိုလို့ရမုံတိုင်းကိုအတုလို့ရဟိုးရေတဲ့အသားကောင်ငကိုအတိုင်းနှုတ်သီးနဲ့ဆိတ်လို့ရငကိုအတိုင်းခြေသေးလက်တဲနဲ့ကိုယ်လိုချစ်လို့ရနှစ်30လုံးလုံးအဲ့ဒီလင်းရုံထပ်တက်ရှင်သွားတယ်ပြောချင်တာတတိမရှိတဲ့လင်းရုံနေနှစ်40မှာတေးပါတယ်တတိကောင်းတဲ့လင်းရုံရနာကျင်မှုနဲ့ဒုက္ခတရားကိုပြောင်းလဲခြင်းဆိုတဲ့နေရာရောက်အောင်တွားနိုင်တဲ့အတောင်တစ်ခွဲတက်ပြီးတော့ဘဝတစ်တခုရသွားပါအဲ့တော့ဒီနေ့ကျွန်တော်ပြောချင်တာနှစ်ခုပါတစ်ခုကဘုရားဆန်းနဲ့တကွเนาะကျွန်တော်တို့ရှေ့ရเนาะအာဇာနည်အားလုံးဟာကျွန်တော်တို့ဒီမိုကရေစီစပန်းနိုင်ငံရောက်တာတရားအနေနဲ့ထင်ပြခဲ့ပါတယ်အဲ့တရားဘုံကိုဖြတ်ပြီးတော့ကျွန်တော်တို့ကြံနေတဲ့လူတွေကလင်းယုံနှစ်တကောင်လို့သိမလားနေမလားဒါစင်းကနေမယ်လို့ဆုံးပြတ်ရင်ကျွန်တော်တို့အဟောင်းတွေကိုဖြတ်ပြရအဟောင်းတွေကိုရိုက်ချိုးပြအဲ့ဒီအဟောင်းတွေမရှိမှကျွန်တော်တို့လိုချင်တဲ့ပန်းနဲ့ရောက်ပါလိမ့်မယ်အဲ့တော့ဒီနေ့ကြောက်လာတဲ့စချစ်သူများအားလုံးကျွန်တော်တို့ရောက်ချင်တဲ့ပန်းနဲ့ကိုအမြန်ဆုံးရောက်နိုင်ကြပါစေဆုတောင်းရင်းဒီကုန်းချုပ်